မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအန္တရာယ်တွေတွေကကင်းဝေးပြီးကိုယ်စီနှပါလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစာလုံး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီနေ့ဇွန်25ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းအစီအစဉ်တွေကတော့ဂျာကာလာတည်ထောင်ရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့စကိုင်းတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးရတဲ့သတင်းဒါယူချင်းထောင်အတွင်းအကြမ်းဖက်ခံရတဲ့ဥပဒေမဲ့ကျူးလွန်တဲ့အကြောင်းအရာတွေကိုထုတ်ပြန်သတိပေးလိုက်တဲ့သတင်းကြောင်မဲနဲ့နောင်ချိုမြို့နယ်တွေမှာအကြမ်းဖက်စစ်တပ်နဲ့တအောင်တမတော် PSN နဲ့ TNN တို့ကြားတိုက်ပွဲတွေပြင်းထန်နေတဲ့ဆိုတဲ့သတင်းကျွန်းစုမျိုးနဲ့ပကဖနှစ်နှစ်ပြည့်အဖြစ်နှစ်ပတ်လည်ခမ်းနားပြုလုပ်တဲ့တွင်မုံရီတိုးဂိတ်အနီးမှာပြည်သူတွေကိုအနိုင်ကျင့်စစ်ဆေးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုမိုင်းနဲ့တိုက်ခိုက်ရန်သူတပ်သားတအုပ်သေးဆုံးပြီးတော့တအုပ်ပြင်းထန်စွာဒဏ်ရာရရှိခဲ့တဲ့တွင်နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းဆန္ဒပြလူထုတပိတ်တွင်နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဂျာကာလာတည်ထောင်ရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့စကိုင်းတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးရတဲ့သတင်းမှမသားညီညွတ်ရေးဆိုရာဂျာကာလာတည်ထောင်ရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့စကိုင်းတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲစီဝေး34ပြင်ဆောင်2024ကိုဇွန်လ24ရက်နေ့မိုးလယ်3နာရီမှာပြုလုပ်ခဲ့ကြပါတယ်အစီအဝေးမှာဂျာကာလာတည်ထောင်ရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်လူသမားရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးနိုင်သူဝနရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။ဆက်လက်ပြီးဝန်ကြီးဌာနတွေကရှေ့လုပ်ငန်းစဉ်များနဲ့လုပ်ငန်းဆိုင်ရာများကိုရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒ၊လမ်းညွှန်ချက်များ၊လုပ်ငန်းဆောင်ရွက်ချက်များ၊မြေပြင်ခက်ခဲများပေါ်သိရှိလိုရာများကိုမေးမြန်းဆွေးနွေးခဲ့ကြရာဝန်ကြီးဌာနရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါအစည်းအဝေးကိုပြည်အောင်စုဝင်ကြီးနိုင်သူဝနမဦးဆောင်ကအမြဲတမ်းတွင်ဝင်များဒုတိယတွင်ဝင်များတွဲဖက်အမြဲတမ်းတွင်ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများစကိုင်းတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်များအဖွဲ့ဝင်များတက်ရောက်ခဲ့ကြလေလို့ပြည်ထောင်နှင့်လူမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆလတင်ဆက်ပေးမဲ့တဲ့ရင်ကတော့ဒါယူချင်းထောင်အတွင်းအကြမ်းဖက်ခံရတဲ့ဥပဒေကျူးလွန်တဲ့အကြောင်းအရာများကိုထုတ်ပြန်သတိပေးလိုက်တဲ့တဲ့မှာဒါယူချင်းထောင်အတွင်းအကြမ်းဖက်ခံရတဲ့ဥပဒေမဲ့လုံရနဲ့ဆက်လင်းပြီးကျူးလွန်တဲ့အကြမ်းဖက်ထောင်ဝန်ထမ်းတွေကိုလိုက်နာရမယ့်ချက်တွေအပါအဝင်စည်ညာချက်တစ်ခုကိုနိုင်ငံရေးကျင်းသားကျင်းသူဟောင်းများအဖွဲ့အပါအဝင်အဖွဲ့ဝင်၈ခုကပူးပေါင်းပြီးတော့ထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာကြိုင်မျောချင်းထောင်မှာအကျဉ်းသားတအုပ်ကိုတန်းပိတ်ချိန်မှာအမျိုးသားဆောင်နေမြသမီးဆောင်ချမှာဖိအားပေးတံပြားကခိုင်းရာဓာတ်လိုက်မှုဖြစ်ပွားခဲ့ရာထောင်တွင်အကြမ်းဖက်မှုစွန်12ရက်နေ့မှာဖြစ်ပွားခဲ့တယ်လို့ဖော်ပြထားပါတယ်အကြမ်းဖက်မှုအတွက်အရေးပေါ်စေကူတာခွင့်ရရှိရတဲ့အတွက်တောင်းဆိုခဲ့တဲ့နိုင်ငံရေးကျဉ်းသားများအပါအဝင်အကျဉ်းသားစုစုပေါင်း160ကိုအကြမ်းဖက်စစ်ကောင်စီကျင်းဦးစီးဌာနကအင်အားအကြမ်းဖက်3000ရွှေပြောင်းမှုတွေပြုလုပ်ခဲ့တာပါအဲ့ဒီနောက်မွေးစေဝါများပါလာတယ်လို့လှုပ်ကြံဆွဆွဲကမွေးစေဝအမှုနယ်ပါထတ်တိုးလှုပ်ကြံတရားဆွဲဆိုဖို့အကြောင်းမျိုးမျိုးပြနိုင်ငံရေးကျင်းသူတွေရဲ့တုံဆောင်တဲ့အဝိစားထဲမှာအချိုးဝက်ကိုတာပေးပြီးအနိုင်ကျင့်သိမ်းဆဲတာတွေကိုအကြံဖက်ခဲ့တယ်လို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးတင် APB ကထုတ်ပြန်ထားပါတယ်ဇွန်15ရက်နေ့မှာထောင်တန်းပိတ်ချိန်မှာအကျဉ်းသူတွေရဲ့အတုံးဆောင်ပစ္စည်းတွေထုတ်ပေးဖို့အတွက်နိုင်ငံရေးကျဉ်းသူတွေကတောင်းဆိုခဲ့ကြတာကြောင့်အကျဉ်းထောင်ဝန်ထမ်းတွေကမကြားဝင့်မနာတာတဲ့စော်ကားတဲ့စကားလုံးတွေနဲ့အော်ဟစ်ဆဲဆိုကအမျိုးသမီးဆောင်ကိုတနက်တွေနဲ့ချင်းချောက်ပစ်ခတ်တာ၄ကွာနဲ့အုတ်ခဲတွေကင်ဆောင်ကအင်အားသုံးဝိုင်းပစ်တဲ့အကြမ်းဖက်မှုတွေပြုလုပ်ကျူးလွန်ခဲ့တယ်လို့ဆိုပါတယ်။အဲ့လိုကျန်းဖက်ဖြိုခွင်းမှုကြောင့်ထောင်ပြောင်းနဲ့ရောက်ရှိလာတဲ့နိုင်ငံရေးကျဉ်းသူ၅ဦးထက်အပြင်းထန်ထန်ရရရှိခဲ့ပြီး၃ကျော်ထိခိုက်ဒဏ်ရာအတိအသင့်ရရှိခဲ့တဲ့ပြင်အကြမ်းဖက်ခံရမှုဖြစ်စဉ်ဖြစ်ပွားခဲ့တဲ့ဇွန်လ15ရက်နေ့မှာစတင်ကနိုင်ငံရေးကျင်းသူ30ကျော်သည်ယခုအချိန်ထိထိရောက်တဲ့စေဝါကုသခွင့်အခွင့်အရေးများကျန်းမာရေးစောင့်ရှောက်မှုလုံးဝလုံးဝမရှိဘဲဓာတ်ရိုက်ပိတ်ခံထားရခြင်းဖြစ်တယ်လို့ ABB ကထုတ်ပြန်ထားပါတယ်
ထပ်မံတိဆက်ပေးခြင်းတဲ့တရင်ကတော့ကြောင်မဲနဲ့နောင်ချုံမြို့နယ်တွေမှာအကြမ်းဖက်စစ်တပ်နဲ့တောင်းတမရော FS နဲ့ TNN တို့အကြတိုက်ပွဲတွေပြင်းထန်နေတဲ့တရင်မှာရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်နဲ့နောင်ချုံမြို့နယ်တို့မှာအကြမ်းဖက်စစ်တပ်နဲ့တိုက်ပွဲတွေပြင်းထန်နေတယ်လို့တောင်းတမရော FS နဲ့ TNN တွေကဒီကနေ့မှသတင်းထုတ်ပြန်လိုက်ပါတယ်။တောင်းတမရော FS နဲ့ TNN တွေအနေနဲ့တစ်တုံညာနှစ်ခွန်စစ်စေးအဖြစ်ဆင်နွှဲနေတယ်လို့လည်းအသိပေးဖော်ပြခဲ့ပါတယ်။တောင်းပြည်တပ်မှနှစ်စစ်သေးတာနောင်ချိုမြို့နယ်ကြောက်ချမ်းရွာမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့တောင်းတမရော FS နဲ့ TNN တို့ကြားဒီကနေ့မနက်9:30မိနစ်တို့ကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်ဆိုတာနဲ့အကြမ်းဖက်စစ်တပ်ကဂျက်ဖိုက်တာဖုန်း၄လုံးလာရောက်ကျဲချတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်ဒါပြင်တက်မာနှစ်စစ်သေးတာကြောင်မဲမြို့နယ်ငင်းချမ်းရေးကုန်းမှာအကြမ်းဖက်စစ်ကောင်စီတပ်နဲ့တောင်းတက်မရော FS နဲ့ TNN တို့ကြားဒီနေ့မနက် 9:30 မိနစ်မှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်အကြမ်းဖက်စစ်တပ်နဲ့မြောက်ပိုင်းမဟာမိတ်တုံးဖွဲ့တို့ကြားဟိုက်ကင်အပြစ်ခတ်ရစေးရေးသဘောတူညီချက်စာချုပ်ချုပ်ဆိုထားပေမဲ့လည်းအကြမ်းဖက်စစ်တပ်ရဲ့ဆရာဇဝင်မှုတွေကြောင့်တကြောပြန်တိုက်ပွဲတွေပြန်လည်ဖြစ်ပွားလာတာလည်းဖြစ်ပါတယ်ဆလတ်တင်ဆက်ပေးမဲ့တဲ့ရင်ကတော့ကျွန်းစုမျိုးနဲ့ပကဖားနှစ်နှစ်ပြည့်အဖြစ်နှစ်ပတ်လည်ခမ်းနားပြုလုပ်တဲ့တဲ့ရင်မှာဒီနေ့လာရီတိုင်းကျွန်းစုမျိုးနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖားရဲ့တက်တီထောင်ချင်းနှစ်နှစ်ပြည့်အခမ်းအနားကိုမနေ့ကမနက်၈နာရီချိန်မှာကျွန်းစုမျိုးနဲ့တက်ရေးနယ်မြေမှာပြုလုပ်ခဲ့တယ်လို့သိရပါတယ်ကျွန်းစုမျိုးနဲ့ပကဖားဟာ2024ခုနှစ်ဇွန်22ရက်နေ့မှာတက်တီထောင်တာနှစ်နှစ်ပြည့်ခဲ့ပြီးနှစ်ပတ်လည်ခမ်းနားကိုဇွန်24ရက်နေ့မနက်၈နာရီမှာပြုလုပ်ခဲ့တယ်လို့ကျွန်းစုပကဖားမှဒီကနေ့မှသိပေးထားပါတယ်အခမ်းအနားမှာမြို့နယ်ပကဖားတာဝန်ခံကအဝိမာစကားပြောကြားခဲ့ပြီးကျွန်းစုပကဖားစတင်ဖွဲ့စည်းပုံနဲ့စတင်ဖွဲ့စည်းစဉ်ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေအားတက်ဖွဲ့ရဲဘော်တွေများကိုရှင်းလင်းပြောကြားခဲ့တယ်လို့ဆိုပါတယ်အဆိုပါခမ်းနားကိုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ခံချိုတက်ရောက်မှစကားပြောကြားခဲ့ကရဲဘော်အားလုံးရဲ့ကိုစားတက်စုမူတအူးမှအမတရဂုံပြူစကားပြောကြားခဲ့ပြီးအခမ်းအနားကိုရုပ်သိမ်းခဲ့တယ်လို့အသိပေးဖော်ပြထားပါတယ်ထမံတင်ဆက်ပေးမယ့်သတင်းကတော့မုံရီတိုးခိတ်အနီးမှာပြည်သူတွေကိုအနိုင်ကျင့်စစ်ဆေးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုမိုင်းနဲ့တိုက်ခိုက်ရန်သူတပ်သားတအူးတေဆုံးပြီးတော့တအူးပြင်းထန်ဒဏ်ရာရရှိခဲ့တဲ့သတင်းမှစကိုင်းတိုင်းမုံရွာခရိုင်မြပလဲမှာထွက်လာပြီးမုံရီတိုးခိတ်အနီးလမ်းသွားလမ်းလာပြည်သူတွေကိုတားဆီးစစ်ဆေးအနိုင်ကျင့်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုဇွန်24ရက်နေ့7နာရီ45မိနစ်မှာရေဒါမိုင်းနဲ့ပြည်သူ့ကာကွယ်ရေးဘော်တွေကဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ Prevent Stefan Force Source Moya V4 ကထုတ်ပြန်လိုက်ပါတယ်။မော်ရီတိုးကိတ်အနီးပြည်သူတွေကိုအနိုင်ကျင့်စစ်ဆေးနေတဲ့ဂျက်ဖက်စစ်ကောင်စီတပ်သားတွေကကျင်းနေတင်ကားတွေကိုလုံခြုံရေးယူပေးနေခြင်းအကြမ်းဖက်နှစ်ဦးမှာမယောင်မလဲနဲ့အသိပြင်ထားတဲ့မိုင်းကွင်းနားရောက်လာရမှာရေဒါမိုင်း၃လုံးနဲ့တပွိုင်းနဲ့ဖောက်ခွဲတိုက်ဖိုက်ခဲ့တာကြောင့်တအူးနေရာမှာတင်ပွဲချီးပြီးတည်ပြီးကြံတအူးမှာအခြေအနေဆိုးရိမ်ဆဲဖြစ်တယ်လို့ဆိုပါတယ်။မိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပြီးနောက်အကြမ်းဖက်စစ်ကောင်စီတပ်သားတွေဘက်မှလက်လက်ငယ်တွေနဲ့ရန်တပ်ပစ်ခတ်ခဲ့တော့လေပြည်သူတွေပို့သားတွေမြင်တာကြောင့်ပြည်သူ့ကာကွယ်ရေးမဟာမိတ်ရဲဘော်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။အဆိုပါတိုက်ခိုက်မှုကိုမြို့သားညီညွတ်ရေးဆိုရာပြည်သူ့ကာကွယ်ရေးဝန်ကြီးဌာနမုံရခရအမှတ်ဆက်တင်တရင်ဖြစ်တဲ့ Pipan Tipan for South မုံရတဖွဲ့နဲ့အတူ Yen Fever Revolution for Blood Hunter Fever Task Force စတဲ့ပြည်သူ့ကာကွယ်ရေးတဖွဲ့တွေနဲ့အတူလက်တွဲပူးပေါင်းတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြေဖြတ်ချင်းမွေလူလူဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရှမပြည်မြို့နယ်ရဲ့နောက်ပြန်မလဲချီတီတော်လိုင်းတဖေးစစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လိုင်းပြည်သူတွေကနောက်ပြန်မလဲချီတီတော်လိုင်းတဖေးစစ်ကြောင်းနဲ့ငုံမခံပဲတုတ်ပြန်မဲ့တမရီနှင်းစီတွေဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှမပြည်မြို့နယ်မှာအွန်လိုင်းလွှင့်မီထောင်းသွင်းသည့်တပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြားရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန့်ပြည်သူတွေကအွန်လိုင်းလွှင့်မီထောင်းသွင်းသည့်တပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တပ်ကြားရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှမပြည်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ကအကြမ်းဖက်စစ်တပ်ကြားရှုံရေးဖြစ်နေခြေတဲဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန့်ပြည်သူတွေကရှမပြည်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တပ်ကြားရှုံရေးဟစ်ကြွေးမှုတွေနဲ့ခြေတဲဆန္ဒပြလှည့်လည်ခဲ့ကြတာပါ။ဆန္ဒပြတော်လန့်ပြည်သူတွေကနယ်မြေမနေတပ်မှုတွေကြားထဲကပင်အကြမ်းဖက်စစ်တပ်ကြားရှုံရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေတာပါ။
ဒါကတော့ဇွန်25ရက်နေ့သတင်းတွေနဲ့လူမှုစင်နာပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။နောက်မှာတော့စစ်တပ်ပိုင်းနဲ့လုပ်ငန်းတွေကိုတပိတ်ဖောက်ချဖို့တော်လိုင်းအင်အားစုတွေကလုံဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ဖောက်ချပါတယ်။ဥပိုင်ကထုတ်တဲ့မြန်မာပြည်ဟာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့2021ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ဖောက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တပ်ဖြတ်တာတွေညော့နေသွားနိုင်တယ်လို့ RFA ကပြောပါတယ်။စစ်တပ်ထုတ်မြန်မာပြည်ဟာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်းပိုင်းရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်းပိုင်းရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေမဲ့လည်းကိုပိုင်ဈေးခွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားတာလဲဆိုတော့ပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲတုံ့ဆွဲတာဖြစ်တယ်မပိုးဘူးပေါ့ဗျာမပိုးရင်မစားအောင်မရှိအောင်ဒါပဲရှိပါဘန္ဒာရေးစက်မျက်နှာဘန္ဒာရေးတိုက်ပွဲဟဲ့လို့ပြောရတယ်ဒီနေ့အချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အိမ်မတအရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်သစ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ပီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုထိအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နည်းလမ်းမျိုးစုံတုံ့ပြန်စူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းနေဖြစ်တဲ့ရွှေမန်းသူပသိန်းသူတွေမြိုင်သူတံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ဖေဖူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှလည်းမတဲခိုခြင်းဖြင့်တပိတ်မှောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမိတာရက်ခံရရပါလေခင်ဗျာဘူးဒဘိတ်ဘူးဒဘိတ်အယူတိုင်းစင်မဲ့ဘူးဒဘိတ်အယူတိုင်းစင်မဲ့ဘူးဒဘိတ်ဘူးဘာလို့စစ်တပ်ကဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှင်အောင်လုပ်နေတဲ့ဒီသွေးစွန်းဝင်မှတ်တရားကိုလူတို့အားနဲ့တိုက်ခတ်မယ်တုံ့ပြန်ရေးအတွက်လိုအပ်နေတဲ့ဘန္ဒာရံမဝင်စနစ်တွေကိုပြည်သူအားနဲ့တိစောက်ကြရမှာဖြစ်တယ်ကြည်သူလူတို့မပါဝင်တဲ့ဘယ်တော်လိုင်းကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးတော်လိုင်းကြီးကြီးမှာယနေ့အချိန်ကြီးအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဘဏ်ဒီမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဘိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်ရဲ့ငွေဥပံမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ခက်စစ်စီးပွားဆက်ကြည့်ရပြည်သူဘက်ကစတင်လိုက်ပြီစစ်တပ်ထောက်ကောင်မောင်းမဲ့ရဲ့အမ်းနိုင်စီးပွားအမတ်ပြေကျဲတာချိန်တဲ့တော်လည်းရေးပဲအဲ့ဒါချိန်တဲ့တော်ဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမန္နာရင်လိုင်းနဲ့ဖြစ်တဲ့ရွှေမန်းသူ၊ပသိန်းသူ၊ရွှေမြိုင်သူ၊တံမြန်သူ၊ရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တက်ပိုင်းနဲ့နမ်းမြိုင်နဲ့စီပီယူဒစိတ်ကော်ဖီလက်ဖက်6တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးအကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါလေခင်ဗျာဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္ဓာတိဆောက်ဖက်စစ်ဝင်ဝေဖြတ်တာပြည်သူဗန္ဓာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္ဓာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္ဓာတိဆောက်ဖက်စစ်ဝင်ဝေဖြတ်တော့ပြည်သူဗန္ဓာတိဆောက်ရေတော့ဗောဟာစစ်ကောင်းစီရဲ့ထုတ်ကုန်းတွေကိုစစ်ကောင်းစီရဲ့အချိုးစည်းဘွားကိုဝိုင်းတော်လုံးပြီးရက်တန်းပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုံးပြီးရက်တန်းပြစ်ချမတုံးသွဲနဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအာတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်လိုက်ဆွဲစင်ကနေကြတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်လိုက်ဆွဲစင်ကနေကြဒီနွေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်
အသက်ပေးခဲ့ရတဲ့နေဦးသူရဲ့ကောင်းတွေများစွာရှိပါတယ်နေဦးတော်လိုင်းရင်မှာကိုယ့်ရဲ့ရှင်သွေးတူဓာမောင်မိဘတူဓာမောင်ကိုယ့်ရဲ့အိမ်တော်ဘတ်တူဓာမောင်လည်းဆွေမျိုးသားချင်းအစရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူစားတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရည်အဆင်ပြေဖို့ဆောင်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုစားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေဟာတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဦးတော်လိုင်းရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လိုင်းရဲ့အတွက်အသက်ပေးလှူခဲ့တဲ့ຫນွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံ့ရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်လဲဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဓာတ်ရိုက်ဝယ်ယူနိုင်ပါတယ်ရှင်မြေဥတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်အကယ်၍များကျန်းရဲသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြဆုံးသူရဲကောင်းတွေနဲ့တက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရဲ့ကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသိကြပါပဲ။ဒေါ်လာရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းပါကြီးတော့ဘုံအောင်ပတယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်စိတ်ဖိစီးမှုတွေကိုဘယ်လိုကျော်ဖြတ်ကြမလဲစိတ်ဖိစီးမှု stress တွေအကြောင်းလူသားရဲ့လို့ဖြစ်လာတဲ့အခါအတိညာဉ်ဆင်ခြင်တတ်တဲ့အရွယ်ကစလို့ဘဝမှာစိတ်ဖိစီးတာတွေကိုနေ့စဉ်ခံစားနေကြရပါတယ်ရေဘူးရအားဖြင့်တော့စိတ်ဖိစီးတာတွေကိုအလွယ်တကူကင်တွယ်ဖြေရှင်းနိုင်ကြတတ်ပေမဲ့ပုံမှန်မဟုတ်တဲ့စိတ်ဖိစီးမှုတွေကရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာမှာပါတိုက်ရောက်မှုများစွာရှိပါတယ်။ဒါပေမဲ့တယောက်နဲ့တယောက်မတူကွဲပြားနိုင်ပါလေ။စိတ်ဖိစီးမှုဇက်တိုက်ခံစားနေရလာပြီးဆိုရင်တော့ကျန်းမာရေးချို့တဲ့တာတွေကိုဖြစ်လာစေတတ်ပါတယ်။အဖြစ်များတဲ့လက္ခဏာတွေကတော့ပင်ပန်းနွမ်းနေခြင်း၊အာအိမ်ကုန်ခန်းခြင်း၊စိုးရိမ်ပူပန်ခြင်း၊အိပ်ရေးပြက်ခြင်း၊အာယုံစူးစိုက်မှုအားနည်းခြင်း၊ကနာမငြိမ်ခြင်း၊စိတ်တူခြင်းတို့ဖြစ်ပါတယ်။စိတ်ဖိစီးမှုဖြစ်စေတဲ့တချို့အကြောင်းအရာတွေကတော့အိမ်တော်ဘက်ဒါမှမဟုတ်ရင်းနှီးသောမိသားစုဝင်တဦးသေဆုံးခြင်းအိမ်တော်ရေးအဆင်မပြေဖြစ်ခြင်း
ထောင်းအချင်းကြခြင်းထိခိုက်ဒဏ်ရာရခြင်းသို့မဟုတ်ဖျားနာခြင်းမိမိစံထားမပါဘဲအိမ်တောင်ပြုခြင်းအငိမ့်စားယူခြင်းလိမ်ပိုင်းဆိုင်ရာအခက်အခဲများရှိခြင်းကိုယ်ဝန်ဆောင်ခြင်းရင်အသွားအလာရှုပ်ထွေးဆူညံနေစဉ်ခရီးသွားခြင်းအမားလုံးမိခြင်းအတွက်အပြစ်ရှိစိတ်နှင့်အလားတူစိတ်ဒဏ်ရာများရရှိခြင်းတို့ဖြစ်ပါသည်စိတ်ပစ္စည်းလိုဖြစ်တဲ့နောက်ဆက်တွဲပြဿနာတချို့ကတော့စိတ်ထက်ကြခြင်းအရက်နှစ်မွေးရဆေးဆွဲခြင်းအစာမကြေဖြစ်ခြင်းဝမ်းလျှောဝမ်းချုပ်ခြင်းခေါင်းကိုက်ခြင်းပါးစပ်အနာများပေါက်ခြင်းပန်းသိပ်ပန်းညှို့ဖြစ်ခြင်းစီးခဏခဏသွားခြင်းအာယုံကြောနှင့်အရေပြားရောင်ရမ်းခြင်းညူရိုတာမတိုက်တက်ရင်သားနာကျင်ခြင်းတို့ပါဝင်ပါတယ်စိတ်ဖိစီးမှုတံကိုခံနိုင်ရရှိဖို့လုပ်လို့ရတာတွေကတော့နံပါတ်1စိတ်ဖိစီးမှုတွေကိုရပ်တန့်နိုင်ဖို့နေ့စဉ်ကိုယ်ပိုင်အချိန်အနည်းငယ်ယူပါအနားယူပေးပါစိတ်ဖိစီးနေသူတွေအတွက်အပန်းဖြစ်အနားယူဖို့မဖြစ်မနေလိုအပ်ပါတယ်နံပါတ်2မိမိရင်ဖွင့်ပေါ်တစုံတစ်ယောက်နဲ့ပုံမှန်စကားပြောပါနံပါတ်3ပြဿနာများကိုရှောင်မပြေးပါနဲ့ရင်ဆိုင်ဖြေရှင်းနည်းကိုရှာပါနံပါတ်4အပန်းဖြေအနာယူပါဥပမာတခြင်းများများနားထောင်ပါနံပါတ်5တရားထိုင်ပါဒါမှမဟုတ်အသက်ကိုဖြည်းဖြည်းချင်းရှုသွင်းရှုထုတ်ပြုလုပ်ပါနံပါတ်6လုံလောက်စွာအိပ်စက်အနာယူပါနံပါတ်9ကျန်းမာရေးကောင်းစေတဲ့အလေးအကျင့်ကောင်းတွေကိုနေ့စဉ်ပုံမှန်ပြုလုပ်ပါဥပမာနေ့စဉ်ပုံမှန်လမ်းလျှောက်ခြင်းခြိထိုးခြင်းစာဖတ်ခြင်းနံပါတ်10နှစ်သက်ပျော်ရွှင်တဲ့အရာတွေကိုလုပ်ပါဥပမာတပတ်တစ်ခါရုပ်ရှင်ကြည့်ပါနံပါတ်9စိတ်ပျော်စေဖို့အစီအစဉ်ကောင်းတွေစီစဉ်ကြည့်ပါနံပါတ်10ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုရွေးချယ်စားသုံးပါနံပါတ်11တရက်ကိုမိနစ်30ခန့်လမ်းလျှောက်ပါဒါမှမဟုတ်ပုံမှန်လေ့ကျင့်ခန်းလုပ်ပါနံပါတ်12အရက်ဆေးလိမ့်နဲ့အခြားမိုးရစ်ဆေးတွေသုံးစွဲတာကိုရှောင်ကျင်ပါနံပါတ်7အထီးကျန်တဲ့ဆိုတဲ့ခံစားချက်တက်တာအောင်အိမ်မွေးတရိတ်ဆန်လေးတွေမွေးကြည့်ပါနံပါတ်14စိတ်အနှောက်အယှက်ဖြစ်စေမဲ့စကားတွေကိုရှောင်ကြဉ်ပါနံပါတ်15ကိုယ်တိုင်မပြောင်းလဲနိုင်တဲ့အရာတွေကိုအတင်းမပြောင်းလဲပဲလက်ခံဖို့သင်ယူပါနံပါတ်16စိတ်ဖိစီးမှုတွေကြောင့်ကျန်းမာရေးထိခိုက်လာတယ်ဆိုရင်စိတ်ကျန်းမာရေးဆေးကမ်းများမှဆွေးနွေးကအကြံဉာဏ်ရယူပါတရားထိုင်ခြင်းဟာစိတ်ဖိစီးမှုကိုရှော့ချပေးနိုင်တဲ့အလွယ်ကူဆုံးနည်းလမ်းကောင်းတစ်ခုဖြစ်ပါတယ်။တရားစခန်းဒါမှမဟုတ်တိတ်ဆိတ်တဲ့ကိုယ်အိမ်မှာလည်းတရားထိုင်နိုင်ပါတယ်။စိတ်ကိုစုစည်းထားပြီးတဖြည်းဖြည်းဝင်လေထွက်လေမှတ်ခါအသက်ရှူတာကိုအာရုံစိုက်ခါတရားမှတ်လို့ရပါတယ်။စိတ်အနှောက်အယှက်ဖြစ်စေတဲ့အရာတွေအတွေ့အကြုံပေါ်မလာအောင်တဖြည်းဖြည်းစူးစမ်းကြည့်ပါ။ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုရွေးချယ်စားသုံးတဲ့အခါကစီတဲ့အသားဓာတ်နဲ့အဆီဓာတ်တို့ကိုညှတာစွာစားပေးပါအမြင့်တက်ကြွယ်ဝစေဖို့ဟင်းသီးဟင်းရွက်နဲ့အသီးအနှံတွေကိုအလျင်းသင့်တယ်လို့စားပေးပါရေကိုတစ်နေ့အနည်းဆုံးဖန်ခွက်၈ခွက်၂လီတာခန့်ကုံအောင်တောက်ပေးပါအဆီအိမ်တွေအငန်တွေလျှော့စားပါကဖင်းဓာတ်ကိုလည်းတစ်နေ့တာတောက်သုံးသင့်တဲ့ပမာဏထက်ပိုမတောက်မီအောင်ဂရုစိုက်ပေးပါတရက်ကိုမိနစ်30ခန့်လမ်းလျှောက်ပါဒါမှမဟုတ်ပုံမှန်လေ့ကျင့်ခန်းလုပ်ပါဂျင်ဆော့ရာဒါမှမဟုတ်ယောဂကျင့်တာတွေကလည်းစိတ်ဖိစီးတာကိုရော့ချစေပါတယ်စိတ်ဖိစီးမှုကိုကုသရန်အချို့အထွေထွေယောဂကုဆရာဝန်များနဲ့စိတ်ပညာရှင်များကစိတ်ယောဂကုထုံဒါမှမဟုတ်စကားပြောကုထုံစတဲ့ကုထုံအမျိုးမျိုးနဲ့ကုသလေးရှိပါတယ်စိတ်ဖိစီးမှုနဲ့စိုးရိမ်ပူပန်မှုကိုဖြစ်စေနိုင်တဲ့အတွေးအခေါ်အမှားတွေကိုပြန်လည်မှန်ကန်စေမဲ့ကုထုံတစ်ခုဖြစ်တဲ့ Cognitive Behavioral TherapyCPT ကတော့ထင်ရှားတဲ့ကုထုံးတစ်ခုဖြစ်ပါတယ်စိတ်ဖိစီးမှုတွေခံစားနေရပါကလိုအပ်တဲ့ကုသမှုတွေအတွက်ဆရာဝန်နဲ့တိုင်ပင်ဆွေးနွေးပါနေ့ရက်တိုင်းမှာကိုချစ်ဖို့အပန်းဖြေအနားယူဖို့အချိန်လေးတစ်ခုမဖြစ်မနေပေးဖို့မမေ့ကြပါနဲ့နော် NUG MOH တယ်လီကျမ်းမှာလူတိုင်းအတွက်ပါတယ်လီကျမ်းမှာတွင်ဆရာဝန်များနဲ့အွန်လိုင်းမှာအခမဲ့တိုင်ပင်ဆွေးနွေးနိုင်ပါသည်ပိတ်ရန်မရှိပါမြန်မာပြည်သူများအလုံးဘေးအန္တရာယ်ကင်းကြပါစေ။စစ်အာဏာရှင်စနစ်ဆိုးအောက်ကအမြန်လွတ်မြောက်ပါစေ။အရေးတော်ပုံအောင်ရမည်။
ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်။ကျွန်တော်တို့ရဲ့ channel မှာကျမရဲ့အသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ တော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူတို့ပြောပြပေးခြင်းပါတယ်တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစဉ်ဆက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်ရွှေပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံးနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်လုံခြုံရေးရာလမ်းကြောင်းတွေကိုရှုတ်ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်တူတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေ၊ဆေးဝါးကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်း၊ငွေသား၊ဘဏ်ကတ်၊ဆေးဝါး၊ပါဝါဘန့်၊ရေဒီယို၊ရေနဲ့ကြာရှည်ကအဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဥတုနာပြုစေးနဲ့ဆေးပစ္စည်းသစ်တာ၊နိုင်၊မီးချစ်၊ဖျောင်းနိုင်၊ခြင်စေး၊ဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်ရေးသုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်ထားရှိရပါမယ်။တော်လန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေ၊ထိဆက်နယ်မြေတွေ၊ပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေ၊ပုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတိမ်းရှောင်ဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရဲနဲ့စန့်ကျင်ဘက်နေရာကိုတိမ်းရှောင်ရပါမယ်။ကြီးစံလာရရဲနဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦးတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အုံဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းနေတဲ့ပုံခိုရပါမယ်အကယ်လို့ကိုကပြင်ပမှာရောက်ရှိနေတယ်ဆိုရင်တစ်ပင်တွေထူတတ်တဲ့ကြီးကွဲရာရှိတဲ့နေရာတွေမှာပုံခိုရပါမယ်မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ban နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်အခြေခံရှေးဦးသူနာတူလူလန်းတွေကိုလေ့လာသိရှိထားဖို့စူးစမ်းတင်ပါတယ်လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစီရတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းမရှိပဲကင်တွယ်တာစူးစမ်းတာတွေမလုပ်ကြပဲဝေးရနေရမှာနေကြဖို့လိုပါတယ်မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအတွေ့တွေနဲ့နေထိုင်တာစတဲ့အလေးချက်တွေကိုပြောထောင်ကြရပါမယ်အရေးတော်ပုံမုတ်ချအောင်ရမည်ဟုတ်ပါပါဦးဇင်းတို့ဆရာတော်ကြီးဦးနေတာဒီကောင်သားစစ်တပ်ကလက်ချက်မှုနဲ့ပတ်သက်ပြီးဦးဇင်းတို့စစ်တပ်ညှိကုသနာကံဆောင်လိုက်တာပေါ့ကဲမပေါ့ဖဖုံးတို့အနေနဲ့ပေါ့နော်ဘလို့တောင်းဆိုချက်တွေရမှဒီကံဆောင်တဲ့ဘိတ်ကိုရုပ်သိမ်းပါလေဖေဟာကံဆောင်တဲ့ဘိတ်ကတော့တော်ဆုံးတော့ဟုတ်တယ်ဆောင်တယ်နည်းနည်းအဲ့ဒီအင်းတောင်းရင်းတောင်းဆိုချက်တွေဟောဘူးရလဲနိုင်ရပြီမှာမဟုတ်ပါဘူးဆရာတော်ကြီးဒီလိုဟောဘူးရဲ့ဦးဇင်းတို့
อาถาเนี่ยเสียดอยดีนุ่นดับเพชรดานะบัดนี้อุเบนุตั้งอาทุ่งดีเนี่ยแต่สองสิบไม่เอาได้ใช่ไหมเนี่ยแต่มาบอกที่นายงานตัวงานยังหันตั้งอาดีกูก็พ่อปู่นี่เนี่ยบอกเนาะดานะเป็ดตะบีโร่บ้านยาเปียวเจนาชีบาดเลยใช่ทับีทับลูกตัวบุษย์เอามาเลยบอกเนาะพ่อปู่ได้เลยพี่บีบอก เขาจะอุ้งเงินดีแต่ไม่มากกว่าสองเงินอุ้งเงินแค่ขาดดีลงมาบ้างเลยเดี๋ยวดูดาวเช้าดาวอีนั่นไม่จีเช้าดาวอีบูดาแต่ดูรู้ว่ามีอะไรบ้างอันนู้นมองคนนี้เลยอุ้งเงินไม่ใช่อันนู้นดับเช้าบีบีส่งมาเลยเดี๋ยวฮันนี่คุยนี่ชินดามนี่เลยมีอะไรที่เกิดอะไรบ้าง แต่ละเดือนดีเจนได้จองเป็นรูปเป็นหมอกระซองนะบ่จะมาบ่บ่พ่อมองหนึ่งเนี่ยบ่เนาะดีแต่ช้าบูดาบาดามหอบเดแต่ช้าบาดาอีกองสาวนี่กูบ่บ้านยาเปียวเจนาชิบาชิบาตเลยเช่นแต่ช้าบาดาอีกองสาวนี่เลยดาวเป็นรูปบาดาอีมีมือมือมือดูอันเนี่ยเราสิสุดยอดเราเท่านั้นจะได้ไหมแต่ช้าบาดาอีกองสาวนี่เลย ตัวนี้ตัวนี้เนี่ยโดนแล้วเป็นรูปดีเลี้ยงดีเลยตัวนี้ตัวนี้ลงมีใจเลยก็จองแล้ววันนั้นจะดาวเป็นรูปที่เราคุยไปเดี๋ยวตัวนั้นจะมาดูไปเรื่องนี้ในใจเป็นยังไงโอเคแต่ดาวเราดีดีเจอันนั้นเป็นรูปเป็นรูปบาลานซ์ไม่ได้ดอลลาร์จ้าเราเป็นรูปอารมณ์นิ่งๆอยู่ที่ไหน จะมาบอกพ่อโม่โน่บอกเนาะดีว่าเช้ามิวเน่ตั้งอารมณ์อีกเบาเว้นแต่เช้าบอกเนาะโอ้มิวเน่ดีก็พ่อโม่ดีก็โอ้พ่อโม่โน่ก็ดีการสั่งตะเบนน่ะเป็นตะปีโร่เบาเว้นบุกโอ้เบียวจัดหามิวดีชีลาบอกเนาะพ่อโม่ได้เนี่ยเป็นตะปีโร่สะตัวปีโร่พ่อโม่โน่ได้เนี่ยสะตัวปีโร่สะปีโร่พ่อโม่โน่ลุงมิวพ่อโม่โน่ว่าจะเป็นมาอุ้งกันสั่งตะเบนสะปีโร่ โอเคพ่อโม่หนีพี่เด้อแต่ช้าลุงมิวสะดวกลาลามิวอีชีลาบ่เนาะพ่อโม่ได้เนี่ยเป็นตะบีโร่แล้วไม่จ้าไปบ่าวลูกก็เลยว่าจีว่ากูจะมีอย่างต่างอะไรนี่เนี่ยดูการทำเช่นตัวเองลูกผู้อะไรฉันตัวเองเช่นนี้ใช่ป่ะเลยเรียนว่าที่ด้านในกูว่าลูกพี่เราเจ้าหนูฉันแล้วการทำตัวเองมั่วจ้ามาบ่าวโอเคมาเดี๋ยวด้านในสั่นแล้วพี่เราบอกเนาะการสั่นตัวเองมั่วมากอะพ่อโม่โอ้เป็นมิวเนียร์เหรอป้าด้าบุชิเลยบอกเนาะเป็นนี่เราทราบพี่เราสไลด์ได้ทับยี่เราตัวบุชิมเลยสุดาลีเลยไม่จ้าไปบ้างพี่อะเขาก็อุดเรื่องมิวเจนี่ก็การเราอุดเรื่องยามมิวเนียร์ที่มุ่งมิวเนียร์ที่เนี่ยมุ่งยามมิวเนียร์ที่เนี่ยบอกอุดเรื่องยามมิวเนียร์เนี่ยเว้ยสั่นตัวเองดีกว่าสุดาลีเดี๋ยวเดี๋ยวช้ามิวเนียร์มิวเนียร์เนี่ยความบุเรศสุดาลีเดี๋ยวสั่
ဘုံတို့ဒီ2000ခွန်ဘုံတို့ရွှေဝါရောင်တော်လန်ရေးလို့မျိုးပေါ့နော်ဒီလမ်းမော်ထွက်ပြီးတော့ဒီကန်ဆောင်တပိတ်ကိုလောက်သွားဖို့ရရှေ့အောင်မလားဘုံဟုတ်တယ်ညီမလေးတို့ဒီအလုံးကခဲချင်းတဲ့ချာပေါ့ဒါတကားကမှနေလေဒီရန်တန်ကနေတော့ဒီလိုဖြစ်တဲ့ဆိုတာလူဘုံကူရင်းနေတယ်တော့ဒီချက်မကတုတ်ကတွေဒုက္ခသားနေရတာဒီချပါလေ ဒီလိုလေဒီလမ်းကိုထွက်အောင်ဟောက်ကူတာရတဲ့ညီရတဲ့ဟန်နဲ့တော့ဦးဇင်းတို့ဆက်လက်ပြီးကန်ဆောင်တပိတ်ဒီဌာနပြပါလို့ဆက်လက်လုပ်ပါမှာပါဟုတ်ကဲ့တမန်ပါဘုံပြည်သူတွေအနေနဲ့ကိုပြည်သူတွေကိုဘုံဘုံအနေနဲ့ဗာမ냐မိတ်ချာကျင်နာများရှိမလဲရှင်ပြည်သူတွေအနေနဲ့တော့အားလုံးစိတ်ချမ်းသာကိုးကြမ်းပါနဲ့ဒီစေအာနာရှင်စနေအောက်ကမြန်တုံးတုံးရောက်ပါလိမ့်မယ်ဦးဇင်းဆန္ဒပြုတ
ကျွန်တော်တို့ရဲ့မြို့တော်လိုင်းကြီးရာ၃နှစ်ကျော်အချိန်ကာလကိုရရှိလို့လာခဲ့ပါပြီ။ဒီကာလအတွင်းမှာတော်လိုင်းအင်အားစုတွေရဲ့တနေ့ထက်တနေ့တိုးတက်ပြောင်းလဲလာမှုတွေအောင်ပွဲနဲ့အတူတူဝင်ကြခြင်းချိန်မှာကျွန်တော်အားလုံးဆောင်သားနေအိမ်ပြန်မယ့်နေ့သက်တွေရရှိလို့လာတော့မှာပါ။ဒီအပတ်မှာတော့မြို့တော်လိုင်းကာလအတွင်းကြာရနေရာဘာဘာကနေကုညီနေရဲ့မြို့ရဲဘော်ရဲဘက်တွေအတွက်ပြည်သူတွေနဲ့အတ
ပြဖို့ထားတဲ့အပိစကားတွေစုတောင်းစကားတွေကိုကျွန်တော်ပို့တူးနေတော်လန်မျိုးသွေးတူတွေကတော်လန်အမှုပညာရှင်တဦးဖြစ်တဲ့မတ်မြနှင်းကြီးတွေနဲ့အတူတင်ဆက်ပေးသွားမှာဖြစ်ပါရယ်ခင်ဗျာအမရေမင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့အမအနေနဲ့ကျွန်တော်တို့ဒီမျိုးအိမ်ပြန်လမ်းအစီအစဉ်ကိုစောင့်မျှော်ကြည့်ရှုအားပေးနေတဲ့မျိုးရဲဘော်ရဲဘက်တွေနဲ့တော်လန်ပြည်သူတွေအတွက်နှုတ်ခွန်းဆက်စကားလေးပြောကြားပေးပါဦးခင်ဗျာအားလုံးမင်္ဂလာပါဒီမှာတော့ညနေရင်လွယ်မှာအခုပေါ့နော်ဟိုနှွေဦးအိမ်ပြန်လန်းပေးစာကဏ္ဍအစီအစဉ်မှာအခုလိုရဲဘော်ရင်ဘတ်တီးကိုပေါ့နော်အားပေးရစာလေးကိုဖတ်ခွင့်ရတဲ့အတွက်လည်းအရန်ဝမ်းသာကုန်ပြီပါတယ်လို့ပြောချင်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့နှွေဦးအိမ်ပြန်လန်းအစီအစဉ်ရတယ်ဒီလိုအခုလိုအမားပါဝင်ပေးတဲ့အတွက်တကယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဒါဆိုရင်ဒီနေ့အစီအစဉ်ရဲ့ပထမဆုံးစာတောင်းလေးကိုအမားအနေနဲ့ဖတ်ပြပေးပါဦးဟုတ်ကဲ့အဲဆိုလို့ရှိရင်စပြီးတော့ဖတ်ပြမယ်နော်ဟုတ်ကဲ့ပါဒီစာလေးကတော့သူကတူတူလေးပဲပေါ့နော်ဟိုပုံလေးလဲဆွဲထားတယ်သူကအဲ့လိုဟိုဘယ်လိုပြောမလဲအာ fighting ဆိုတဲ့ပုံစံမျိုးသူကပကြီကားလေးလဲဆွဲထားဆိုတော့ဓမ္မကိုအတ္တမကနိုင်ရိုးမရှိပါအမှန်တရားနဲ့ညီညွတ်ခြင်းဟာနှွေဦးအိမ်ပြန်လန်းစီအရောက်ပို့လိမ့်မယ်ခေါင်းမော့ရင်ကော့ပြီးတလန်းချင်းခြစ်တက်ကြစို့တာကြီးတို့ရဲ့လောကနဲ့ဤပညာအကြံပေး MOD သူကတော့အားပေးထားတာပေါ့နော်အားလုံးအတူတူတိုက်ပွဲဝင်ပြီးတော့ခေါင်းမော့ရင်ကော့ပြီးတော့ဒီဘယ်လိုခေါ်မလဲအနိုင်နဲ့အောင်နိုင်နဲ့အပြုံးနေနဲ့အလိုမျိုးဟိုရင်ကော့ပြီးတော့ပြန်ချမယ်ဆိုတဲ့ပုံစံမျိုးလေးကိုခံစားရတယ်ပေါ့နော်ဒါအရင်လဲသူတို့တုတ်တုတ်နဲ့တော်တော်လေးထိထိရဲရောက်နဲ့အားပေးထားတဲ့စကားဆိုတော့အရင်ကောင်းပါတယ်နောက်ပြီးရင်သူပြောထားဓမ္မအတ္တမကိုဘယ်တော့မှဟိုဘယ်လိုခေါ်မလဲနိုင်သွားရဲဆိုတာမရှိဘူးပေါ့နော်ဆိုတော့အမှန်တရားအရင်အရေးကြီးတယ်ဓမ္မအဲ့လိုမျိုးဒီပုံဓမ္မအာရမအောင်နိုင်ရုံရှိဘူးဆိုတာဒါဒီတော်လိုင်းကာလာမှာမဟုတ်ဘူးကျွန်တော်ပုံမှန်လူလောကအနေထားမှာကဒါအမှန်တရားဘာအနောက်ရှက်ပဲရှိရှိဘလို့အတားဆီးပဲရှိရှိဒီအမှန်တရားအမြင်နဲ့နိုင်တာပေါ့နော်ဘာသာတရားအနေနဲ့ပဲကြည့်ကြည့်ဘယ်ဘာသာတရားမှမဆိုကျွန်တော်တို့ဒါအကျင့်တီလာကောင်းတယ်မှန်ကန်တယ်ငြိမ်းချမ်းခြင်းအေးချမ်းခြင်းဒီဟာကိုလက်ခံထားတာပေါ့နော်လူတွေကလည်းဒီဘာသာတရားကိုယုံကြည်တာကိုယ်ဝယ်ရဘာသာတရားအိမ်နဲ့ကိုအေးချမ်းအောင်ကိုယ့်ဘဝကိုငြိမ်းချမ်းအောင်ကြိုးစားနေတာပေါ့နော်ဒါပေမဲ့တစ်ဖက်မှာလည်းတိုင်းပြည်ကမငြိမ်းချမ်းတဲ့အခါကျတော့ကိုယ်စူးစမ်းရမှာဒါတဲတဲရင်သွုံမယ်တော့ဗောလေဟုတ်ပါတယ်ဟုတ်အခုဆိုလို့ရှိရင်ပို့ပြီးတော့ဟိုအရင်ခေတ်ကလိုမဟုတ်တော့ဘဲနဲ့အားလုံးကတိလို့မြင်လို့ရပြီဗောနော်ဒီလိုဟိုအင်တာနက်တွေလိုလိုရှိလာတဲ့အခါကျတော့တိလာပြီဗောနော်လူတွေအရင်တော့ဆိုအမျက်စိမိတ်နာပဲအဲ့လိုဖြိတ်ဖြစ်နေကြတာဗောအခုဆိုအကုန်လုံးပွင့်လန်းလာတဲ့အချိန်မှလည်းဖြစ်တဲ့အခါကျတော့အကုန်လုံးသူတို့ရဲ့မကောင်းတဲ့ဟာတွေကိုကိုယ်ကပို့ပြီးတော့တီလာတာပေါ့เนาะဒါပေမဲ့တော့ဒါတော့သူတို့တွေကလူလူတုံးလို့မရအောင်လို့ဖြတ်ထားတာတွေပါလေရှိနေလဲဆိုတော့လေအဲ့တော့ဟိုအဲ့ဒါလေးရောရှိတာပေါ့လေเนาะတည်င်းနဲ့နီးပညာခက်မှာဒါတည်င်းကိုလုံးဝအမှောင်ချနီးပညာကြီးဖြတ်တောက်လိုက်တာဒါလုံးဝကိုယ်နိုင်ငံခက်နောက်ကြအောင်နောက်ပြန်ဆွဲနေတာဒါကျွန်တော်ကသူများနိုင်ငံတွေကတည်င်းနဲ့နီးပညာအမှီလိုက်တယ်ဟုတ်တယ်ဒီထက်နောက်ထပ်တစ်ခေတ်ကိုရအောင်လို့စူးစမ်းနေတဲ့အချိန်မှာဒါကျွန်တော်နိုင်ငံလုံးဝဒါနောက်ကိုပြန်ဆွဲနေရအောင်ဟုတ်တယ်နောက်ဆွဲရပြင်အလုံးဝပြက်ကြကြံနေတဲ့လူတော်ဖြစ်နေပြီဟုတ်တယ်ဟုတ်တယ်ဘုံကြီးမှန်းချက်ဆိုလို့ကျွန်တော်ကြွကြော်ခဲ့တဲ့အတိုင်းဒါဖက်စစ်တက်အမြင့်ဖြတ်ဆိုရဲဟုတ်ပါတယ်ဟုတ်ကြွကြော်တဲ့အတိုင်းဒါတကယ်ဒီဘက်ခင်မှာဒါတကယ်အမြင့်ပြတ်သွားမယ့်စီကိုဒါဥတီလာတာပေါ့လို့ဟုတ်မှာဒါဆိုရင်ကျွန်တော်တို့ဒုတိယစာဆောင်လေးကိုကျွန်တော်ကပဲဖတ်ပြပေးမယ်ဟုတ်ကဲ့ပါဟုတ်ကဲ့ဖတ်ပြပါဟုတ်ကဲ့ဒီစာလေးကတော့မတ်တီပပမင်းကနေပို့ပေးထားဖြစ်ပါတယ်။တော်လိုင်းရဲဘော်ရဲဘက်များ၊သားသမီးများ၊ညီကိုမောင်မများအတွက်နေရိုင်းလေးကျေးဇူးတင်ပါတယ်။အမြဲတမ်းလေးတွေးမိပါတယ်။ပေးဆက်မှုတွေအတွက်နိုင်ငံရဲ့တာကောင်းသမီးများလို့အမြဲတမ်းမှတ်တမ်းတင်ပါတယ်။အမည်မသိအသက်မသိပေမဲ့အမြင်ရသေးတဲ့ရဲဘော်တွေလို့အမြဲတမ်းမှတ်ရပါတယ်။အဝေးကနေတက်နိုင်များထောက်ပံ့ပါတယ်။အမြဲဂုဏ်ယူနိုင်ပါစေ။အချိန်ကြရင်အိမ်မှာပြန်တွေ့မယ်။Action speed louder than words ဘသူမှမသိရင်တော့ကိုယ့်လက်ပြကိုသိပါရဲ့အမြဲတမ်းခေါင်းမော်ထားပါတတိထားပါချင့်ယုံပါကိုယ့်ကိုယ်ကိုထိမ့်သိမ့်ပါတစ်ချိန်မှာနိုင်ငံခေါင်းဆောင်တွေဖြစ်လာမဲ့သူတွေဆိုတာအမြဲမမိပါနဲ့အသက်ရှင်သန်အောင်နေပါစီလုံးမှုကြောင့်ဒီအချိန်ကြီးရောက်ခဲ့တာပါတယောက်နဲ့တယောက်ရိုင်းမင်းကြပါမဝေးတဲ့တနေ့မှာအိမ်မှာပြန်ဆောင်ကြမယ်နော်ကျေးဇူးတင်ပါရဲ့ပေးဆက်ခဲ့ရတဲ့အတွက်အမြဲတရားရလျက်တည်ပြီးပပမင်းနဲ့ဒီစာဟိုဒီတော်လိုင်းရဲဘော်ရဲဘက်တွေကိုဒီလိုလှုပ်ရှားနေတဲ့အတွက်ဒါကျေးဇူးတင်ကြအောင်ပြီးတော့သူတို့အတွက်တတိတရားရှိကြအောင်ပြီးရင်သူတို့အတွက်ဒါတတိထားဖို့ပေါ့နော်ငြင်းလန်းစူးစမ်းနေတဲ့အခါမှာအဖက်ဖက်ကနေကိုကတစ်ချက်တတိရော့သွားတာနဲ့ဒါအသက်ဆုံးရှုံးတဲ့အထိအောင်ဖြစ်သွားနိုင်တယ်ဆိုတော့တ
တတိထားဖို့မှတ်ကြားထားတဲ့စာလေးပေါ့နော်ဒီစာလေးဖတ်ရင်လည်းအမားတော့မသိဘူးကျွန်တော်တွေးမိရဆိုလို့ဒီကာလမှာကျွန်တော်ကတယောက်နဲ့တယောက်မျက်နှာမမြင်ဘူးမသိရင်တော့မှဟာဒီကောင်ကတော့တော်လိုင်းလုံနေရပဲဟာသူကတော့ဒီလမ်းကြောင်းမှာဘယ်လိုပါဝင်နေရဆိုတာနဲ့ကူညီခြင်းနဲ့နှွေးထွေးခြင်းနဲ့ပြီးတော့အားပေးကြတယ်တယောက်နဲ့တယောက်ဟောမင်းဒီလိုဖြစ်နေရလားအားဘာမှဖြစ်ပါဘူးငါတို့ရှိတယ်အဲငါတို့တူယုံကြမယ်ဒါဒီလိုစကားနဲ့အားပေးကြတာဒါတော်တော်ပုံမှန်အချိန်ဒီမှာဆိုဒါမှဖြစ်နိုင်ဘူးလေဟုတ်တယ်အမအမင်းอ่ะဟုတ်ဟုတ်ကဲ့အဲ့လိုမျိုးလေးအားပေးတာလည်းအရန်ကောင်းတယ်ပေါ့နော်လူတွေကအဲ့လိုတွေကြည်ချင်းအားဖြင့်ပေါ့ဒါကဟိုကိုယ်ရဲ့ဘက်မှာဟိုရှိကြတယ်ဆိုတာကိုသိရတယ်လေဟုတ်ကဲ့အဲပြီးတော့စိတ်ခွန်အားလည်းရတယ်အဓိကကတော့လူတွေကစိတ်တက်တည်ကြကြတယ်ဘာပဲလို့မဟုတ်ဘူးပေါ့အဲအဲ့လိုမျိုးဆိုတော့ဒီလိုအားပေးစကားလေးတွေကိုကမြင်ရတွေ့ရကြားရတယ်ဆိုလို့ရှိရင်အားတက်လာတာပေါ့နော်အဲ့တော့ရှေ့ဆက်နိုင်တယ်ပေါ့အဲအဲ့လိုမျိုးဒီလိုခံစားရတယ်နောက်တစ်ခုကကြတော့ तू အဖက်ဖက်ကနေပြီးတော့ तू ဘယ်လိုခေါ်မလဲသတိထားဖို့လဲ तू ကမှားထားသေးတယ်ဆိုတော့သူကစိတ်လည်းပူပေးတယ်အားလည်းပေးတယ်နောက်ပြီးရင်သူတို့လည်းနောက်ွယ်ရနေပြီးတော့ပံ့ပိုးနေတဲ့သူတွေဆိုတော့လေဟိုအရန်ကိုဝမ်းလဲဝမ်းသာရပါတယ်အခုလူကြာဘူးပေါ့နော်ဟုတ်တယ်ပြီးတော့ဒီကာလမှာဒါသူသတိပေးထားတဲ့အချိန်မှဆိုဒီလိုအသက်တွေမသေးသေးဘူးအသက်မဆုံးရှုံးအောင်နေပါတဲ့ဟုတ်ပါတယ်ဒီစကားဟုတ်တယ်ကျွန်တော်တို့ပုံမှန်ဆိုတော့တော်လိုင်းရဲဘော်တွေမှာရဲဘော်တိုင်းမှာအိတ်စိတ်ရှိကြမယ်လို့ကျွန်တော်တို့မြင်ဟုတ်ဒီစစ်အာဏာရှင်စနစ်အမြင့်ပြတ်ဖို့ဟာငါအသက်ဘဏ္ဍာပဲပေးပြရစီလေဟိုပေးကျင်နေဆိုတော့လူတွေကများတယ်ဒါပေမဲ့ကျွန်တော်တို့တကယ်တမ်းလက်တွေ့ကျကျစဉ်းစားကြည့်ရတဲ့အခါမှာဟုတ်ကျွန်တော်တို့အသက်ဆုံးရှုံးသွားရင်ဆက်တိုက်လို့မရတော့ဟုတ်တယ်ဒါကကျွန်တော်အမြင်ပေါ့လေအသက်ဆုံးရှုံးသွားရင်တော့မဟုတ်ဘူးအကျဉ်းကျသွားရင်ထောင်ကျသွားရင်ဆိုတော့3နှစ်ကျမလား6နှစ်ကျမလားနောက်နှစ်ရှိလာကြမကျမလားမသိနိုင်ဘူးပြီးတော့အဲ့လိုကျသွားတဲ့အချိန်မှာကိုယ်အချိန်ကြီးရော့သွားတယ်ဒီစနစ်ကိုတွန်းလှန်မှုကိုယ်တယောက်အားရော့သွားတယ်အဲ့အတွက်ကိုကတပန်းရှုံးနေဒါကြောင့်ကျွန်တော်ဒီနေရာနေမှာကျင်တာရဲဘော်တွေကိုအတက်ကိုမဆုံးရှုံးအောင်ကျူးဆိုင်ပါနော်ဒါစစ်ဖနာအောက်ကိုဘယ်တော့မှမကြောက်ရောက်စေပါနဲ့ဒါကျွန်တော်ဒီနေရာနေမှာကျင်ပါတယ်ဟုတ်တယ်ဟွာလေးတို့တွေကတတိရှိတာနားလဲတယ်တတိရှိလို့ပဲဒီလိုတွေဖြစ်လာကြတာပေါ့နော်လက်လက်ကိုင်းနိုင်တဲ့ဒီလူငယ်တွေကဒါပေမဲ့အဓိကကိုကအဲ့တတိဟိုရှိတာတက်ကိုကိုညံနဲ့ဟိုတွဲပြီးတော့ဟိုview site ကိုလည်းလိုတာပေါ့နော်အဓိကကိုကတော့ဘာလို့မဟုတ်ဘူးဟိုဟာတွေကကြတော့ဘလို့ပဲဖြစ်ဖြစ်ဟိုဒါတွေကအရန်နှစ်နဲ့ချီပြီးလေ့ကျင့်ပြီးသားလူတွေဖြစ်နေတဲ့အတွက်ကြောင့်မလို့ဒီတိုက်ပွဲအတွေ့အကြုံတွေဘလို့ကြီးပဲဖြစ်ဖြစ်ပေါ့နော်ဟိုရှိပြီးသားလူတွေဖြစ်တော့ကိုယ့်ဘက်ကဟာခွက်လေးတွေကတော့ရှိနိုင်တာပေါ့နော်။ဒါဆိုတော့ကိုကရုတ်တရက်ကြီးဆောင်းမေးပွဲဖြေရတယ်လို့မျိုးကြီးတွေအရှိမအန်စင်းတွေ့ရတာဟိုဟိုဂိမ်းလည်းမဟုတ်ဂိမ်းတော့အများနဲ့ဆော့နေရဆိုပေမဲ့ကို့မှာဒီတကယ်တွေ့လာတဲ့ခါကျတော့ဒါကြီးတွေကအမှပြောတာဟိုရိုးရိုးဘီဒတင်းထည့်ပြီးတော့ဟိုကုလို့မရအောင်တက်သေးသွားမဲ့အရာတွေဆိုတော့အများအားသတိထားပါဗောနော်ဟိုညံရှိရှိနဲ့တိုက်ပွဲဝင်ကြဖို့ပြောချင်တယ်ဟုတ်ဒါဆိုရင်တတိယစာဆောင်လေးတော့တတိယစာဟုတ်ကဲ့အဲ့ဒါအမဖတ်ပြလိုက်မယ်နော်ဟုတ်ကဲ့အမပဲဖတ်ပြဟုတ်ကဲ့ပါဒီစာလေးကတော့တော့အရန်လည်းမတူအရန်လည်းမရှိဘူးဗောနော်အဲတို့တိုက်ပွဲဝင်ရဲဘော်ရဲဘက်များတဲ့အချိန်ကာလအားဖြင့်၃နှစ်တောင်ကြာခဲ့ပြီတရက်မပြတ်အမြဲစူးစမ်းပြီးရရထောက်ဖို့တာဝန်ကိုယူရင်းရဲဘော်တို့နဲ့အတူတိုက်ပွဲဝင်နေစေပါကျဲတပွင့်ကြွေလွင့်တိုင်းအတိုင်းမသိဝမ်းနေခဲ့ရသလိုမစ်ရှင်တစ်ခုအောင်မြင်တိုင်းပျော်ရွှင်ခဲ့ရတဲ့သူပါရဲဘော်တွေဘေးကင်းကြပါစီလို့အမြဲဆူတောင်းနေသလိုနိုင်ယာဝန်ကိုလည်းမပြတ်ထမ်းရွက်နေစေပါဒီຫນွေဦးတော်လန်ရေးအောင်မြင်မယ်ဆိုတာတစ်ထစ်ချယုံကြည်ပါတယ်တနေ့ຫນွေဦးအိမ်ပြန်လန်းလေးမှာအောင်တပြေကတ်တွေနဲ့စောင့်လို့ကြုံနေစို့ရဲဘော်တို့ဘေးကင်းလုံခြုံစွာပြန်လာပေးကြပါအရာရာအတွက်ရှီတန်းကနေတိုက်ပွဲဝင်ပေးနေကြတော့သူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဂယုစိုက်ပေးကြပါအားမလျှော့ပါနဲ့ထောက်ဖို့တာဝန်ယူထားတဲ့ကျွန်တော်တို့တွေလည်းအားမလျှော့ပဲစူးစမ်းပေးနေကြပါတယ်ပျော်ရွှင်စွာပြန်ဆောင်ကြမယ်လက်တွဲမဖြုတ်ကြည့်ပေါ့နယ်ဆန်နဲ့ဟုတ်တော့အကုန်လုံးခုနပြောခဲ့တဲ့အားမျိုးတွေပဲပေါ့နော်အားပေးစကားတွေပေါ့နော်ဒါပေမဲ့ तू ကတော့ပုံစံတစ်မျိုးလေးတွေနဲ့အားပေးထားတယ်ပေါ့နော် तू အောင်တပြေကတ်တွေနဲ့ကြိုးနေမယ်ဟိုအဓိကဘေးကင်းလုံခြုံစွာနဲ့ပြန်လာပေးကြပါတဲ့ तू ကြိုးနေမယ်ပေါ့နော် तू လည်းနောက်ွယ်ကနေထောက်ဖို့တောင်းဝင်လဲလက်ရှိမှာတောင်းဝင်ထမ်းဆောင်နေတဲ့ तू တူပါပဲပေါ့နော်ဒီလိုမျိုးပြောထားတာလေးပါဟုတ်အများကောင်းပါအားလက်တက်ရပါဟုတ်တယ်တော်လိုင်းမှာဒါကဏ္ဍဆောင်ပေါ့လေဒါရှိနေကြတာတချို့ဆိုရှည်တမ်းမထွက်နိုင်လို့ဝမ်းနေကြတယ်ဟုတ်ပါတယ်ဒါပေမဲ့ဒ
တကယ်တမ်းစဉ်းစားကြည့်ရောရှေ့တန်းမထွက်နိုင်ပါဘူးနောက်ကွယ်ကလုတ်ပေးရတဲ့ဟာတွေအများကြီးရှိတယ်ဒါလည်းဒီထဲမှာထောက်ဖို့ပေါ့တောင်းဝင်ရတယ်ဒါတခုအပါဝင်ပေါ့လေဒါ तू ကလည်းဒါထောက်ဖို့တယောက်ဆိုတော့ဒါထောက်ဖို့တယောက်ရဲ့အမြင်ရှူတောင်းရနေဒါ तू ကပြောထားတာပေါ့လေဒီလိုဘပောင်းဆောင်ကကျွန်တော်ခုနကပြောခဲ့သလိုပဲဒီလိုဘပောင်းဆောင်ကပြောပါဝင်တဲ့အတွက်ဒီတော်လိုင်း၃နှစ်ကျော်ဒီဒါလုံးဝတန်ဖိုးမကြပဲရှိနေတာပေါ့လေဟုတ်ပါတယ်ဒီထောက်ပို့တွေကလည်းအရန်အရေးကြီးတဲ့နေရာတွေပါဝင်နေရပါတော့ဒီထောက်ပို့တွေမရှိလို့လဲဒီဟိုဘယ်လိုခေါ်မလဲအခက်ခဲတွေဖြစ်သွားနိုင်တယ်အဲ့တော့ဒီထောက်ပို့တွေရှိနေမှဒီထောက်ပို့တွေလည်းစိတ်ဓာတ်မကြပဲနဲ့ဒီတဲကိုလက်တွဲမဖြုတ်ဘဲနဲ့ကိုယ်တွေနဲ့လက်တွဲပြီးတော့ထောက်လျှောက်ပါဝင်သွားမှဒီပွဲကနိုင်မှာပေါ့နော်အဲ့တော့ထောက်ပို့လုတ်ပေးနေတဲ့သူတွေရောရှေ့မှာတိုက်နေရတဲ့သူတွေရောအကုန်လက်တွဲညီညီနဲ့ဖြစ်ကြမှာဆိုရင်တော့ပိုကောင်းတာပေါ့နော်ဟုတ်ဟုတ်တယ်နောက်ပြီးထပ်ဖို့တယောက်လောက်ရဲဆိုတာတကယ်တမ်းတော့မလွယ်ဘူးဟုတ်တယ်ဟိုကျွန်တော်တော်တဲ့တောင်ထဲမှာဒုက္ခခံရရဆိုပေမဲ့ဟုတ်တယ်ဟိုစစ်ကောင်စီတက်တည်းရဲ့အနေရနည်းနည်းလွတ်ကင်းသေးတယ်ဟိုထပ်ဖို့တယောက်တောင်ဝင်ဆိုတာအကောင့်နေရှိမယ်သူတို့အကောင့်နေမှာဒါဟုတ်ပါတယ်စစ်ဆေးရတာနေပါဝါးတိုင်းရင်ပြီးတော့ဟုတ်တယ်အခုခိုက်ကာလမှာဒီစစ်အာဏာရှင်စနစ်ရဲ့ဖိနှိပ်ဆိုမှုကြောင့်ဒါကုန်စင်းလုံးတအားတက်တယ်ဟုတ်ပါဘူးဖက်ဖက်ကနေဈေးနှုန်းတွေတက်လာတက်လာပဲမယ်လစာတော့မတက်လာမတက်လာတဲ့အခါကျတော့လူရန်သားမျိုးဒီကိစ္စကိုခါးစည်းခံရတာဟုတ်ပါဘူးဒီကုံစင်းလုံးတက်လာတဲ့အတွက်ထောက်ဖို့တယောက်ဆက်လုပ်ဖို့ဆိုရတယ်လုံးဝမလွယ်ဘူးဒီဈားတွေကနေအဲ့လိုတောက်လျှောက်ထောက်ဖို့နေရဆိုရတယ်ဒါတော်တော်လေးစားဖို့ပေါ့နော်ဟုတ်တယ်သူတို့စိတ်ဓာတ်ကိုတကယ်ချီးကျူးပါမှာဟုတ်တယ်ဟုတ်တယ်ဘာလို့လဲဆိုကိုယ့်အနေကိုချိုးချွန်ရမယ်အချိန်ရောက်လာပြီပုံမှန်အရင်တော့တသိန်းသုံးနိုင်နေဆိုအခုအချိန်မှာတသိန်းသုံးနိုင်မှာဆိုတော့မလွယ်နိုင်တော့အဲ့လိုဖြစ်သွားပြီဟုတ်ပါတယ်ဟုတ်ဒီလိုလူရန်သားမျိုးဒီလိုကြက်တဲမှုကိုခါးစည်းခံပြီးတီးခံနေရဆိုရတယ်ဒီစနစ်ကိုဒါအမြင့်ဖြည့်ရှင်တဲ့စိတ်တွေပြီးရင်ဒီစနစ်ကလွတ်မြောက်ခြင်းတဲ့စိတ်တွေအကုန်လုံးလူတန်းစားမယွေအကုန်လုံးကဒီစိတ်ရှိကြတယ်ဟုတ်စိတ်ဓာတ်ကဟိုဘယ်လိုခေါ်မလဲဒီဟာပြတ်ဖို့ကိုယ်မှမရှိရှိတာနဲ့ဟိုဘောတော့အခက်ခဲတွေကြားတဲ့ကနေလူပေးနေတဲ့လူတွေကိုအရင်နဲ့လေးစားပါတယ်ဘောနော်ဟုတ်တယ်ဒါဆိုရင်ဒီနေ့ရဲ့ဒီစီစဉ်နောက်ဆုံးစာလေးကိုကျွန်တော်ကနေပဲဖတ်ပြလိုက်ပါမယ်ဟုတ်ကဲ့ဟုတ်ပါဟုတ်ဒီစားတော့မက်ဆင်ခိတ္တ UK ဆိုပြီးတော့ပြပို့လာတာဖြစ်ပါတယ် UK ကညောင်ပေးတာသူကအမှန်တရားအတွက်ဘွားရီပေးအသက်တွေပေးကတိုက်ပွဲဝင်နေကြတော့တော်လိုင်းသူရဲကောင်ရဲဘော်အပေါင်းကိုအထူးပင်လေးစားစွာအလေးပြုအပ်ပါတယ်အမိညမာပြီးတရားမျှတစွာပြန်လည်ကျမ်းမာရေးအတွက်အားလုံးကိုဆွံ့လွတ်ကာကုညီလှုပ်ဆောင်ပေးမှုကိုလည်းကျေးဇူးတင်စွာဂုဏ်ပြုအပ်ပါတယ်အဝေးတနေရာသို့ရောက်နေသောမြန်မာပြည်သူတယောက်အနေနဲ့မိမိတက်နိုင်သည့်ဘက်ကတိုက်ပွဲဝင်လျက်ရှိပါတယ်တော်လင်ရေးကြီးအောင်မြင်ပြီးဆုံးသည့်အထိဆက်လက်ပါဝင်သွားမည်ဟုကတိပြုပါသည်အရေးတော်ပုံအောင်ရမည်မက်ဆင်ခိတ္တ UK ရဲ့ဒီစားကဒါ UK ကနေအောင်ပို့ဝေးထားပြီးတော့သူကဒီဂျဲဘော်တွေအတွက်ကိုဒါသူအားပေးထားပါဘောနော်ကျွန်တော်တို့ဒီအစည်းအဝေးလေးမှာဒီလိုပြည်တွင်းကနေအခက်အခဲအမျိုးမျိုးကြားကနေပြပို့တဲ့စာတွေလည်းရှိသလိုဒီလိုပြပအနေနဲ့အဲ့လိုပြပို့တဲ့စာတွေလည်းရှိတယ်ဟောများသောအားဖြင့်ဒါသူတို့အပြစ်ပြောတာမဟုတ်ဘူးလေပြပရောက်သွားတဲ့အခါမှာကိုရီနိုင်ငံကလွင်တခြားနိုင်ငံကအေးချမ်းနေတာဟုတ်တယ်ဟုတ်တယ်လုံးဝအေးချမ်းပြီးလူခွင့်ရေးအပြည့်အဝခံစားရတယ်ဒီမိုကရေစီ right အပြည့်အဝရတယ်အဲ့ခါကျတော့ကိုမင်းသွားနိုင်တယ်ကိုနိုင်ငံကိုဒါအပြစ်ပြောလို့မရဘူးလူသဘောတဘာဝရကိုနေထိုင်ကောင်းသွားတဲ့အခါမှာကိုကြောတခင်းစားအေးချမ်းလာတဲ့အခါမိသွားနိုင်တယ်ဒါပေမဲ့ဒီစာလေးကိုကြည့်ခြင်းအားဖြင့်ဒါ तू ကနိုင်ငံရဲ့ချောင်းရောက်နေအောင်ကိုနိုင်ငံမအေးချမ်းအောင်သူလုံးဝမမိနိုင်အဲ့လိုဖြစ်နေတာပေါ့လေဒါဒီစိတ်နဲ့ဒါကျွန်တော်ကျေးဇူးတင်တယ်ဟုတ်တယ်ဒီလိုလေးပို့ပြီးရကျေးဇူးတင်တယ်တကယ်ပြောတာအားလည်းပြီးတယ်ဟုတ်တယ်ရောက်သွားလို့လဲဒီဟာကိုဆက်ပြီးတော့ပါဝင်နေတယ်ဆိုတဲ့ဟာမျိုးလဲဟိုသူအတိပေးတာပေါ့လေနော်အဲ့လိုမျိုးဆိုတော့အရန်ကောင်းပါတယ်ဒီလိုလူတွေအများကြီးရှိတာလဲတည်တယ်ပေါ့နော်အဲ့တော့ဒီ season မှာအဲ့လိုမျိုးတွေရေးပေးတာလဲတော်တော်လေးကောင်းတယ်နော်ဟုတ်ကျွန်တော်ကတော့ဒီလိုစာလေးတွေဒါဝင်ခံရရင်ကျေးဇူးတင်တယ်ဘာလို့လဲဆိုရဲဘော်ရဲဘက်တွေအတွက်မဟုတ်ဘူးဒါတင်ဆက်နေရကျွန်တော်တို့ရောကင်မရာနောက်ကွယ်ရအဖွဲ့သားတွေဒီအစီအစဉ်ဖြစ်မအောင်စူးစမ်းပြီးနေရအဖွဲ့သားတွေအကုန်လုံးကဒီစာတွေအဲ့လိုပို့တယ်ဒါမတို့အစီအစဉ်မှာဒီလိုလေးပို့ပေးနေကြတဲ့လူတွေရှိတယ်ဆိုတော့ဟုတ်ပါတယ်စာတွေဒီလိုနိုင်ငံရဲ့ချားတောင်ပို့ပေးတဲ့လူတွေဆိုတာရှိရဆိုတော့အားနေဒါအစီအစဉ်တင်ဆက်ဖို့အားတက်သွားတယ်ရဲဘော်အားတက်ဟုတ်တယ်ရဲဘော်ရဲဘက်တွေကလည်းဒါဒီလိုဟောကိုပြည်တွင်းကနေတောင်မကဒီလိုပြပားအနေအောင်ရှိနေပြီးတယ်။အော်ငါတို့ဒီတိုက်ပွဲနိုင်အောင်နိုင်ရမယ်ဆိုရယ်အားရပို့ဖြစ်လာတာပေါ့လေ။ဟုတ်ပါတယ်ဟုတ်တယ်။ဟောနောက်ပြီးတော့တော်လိုင်းမှာဘဝတွေပေးရယ်အသက်တွေပေးရယ်ဆိုတာဒါတကယ်တမ်းအပြောလာလွယ်တယ်။ဟုတ်တယ်။လွယ်တယ်အပြောကတော့လွယ်တယ်
เอาจริงคักแค่ว่าเนาะอกลงเฮาเตะอกลงอมารุสุเสียเนี่ยแหละป่ามั้ยเนาะอกลงอัพพะพะก็โหดีจ้างตาดิยอลุงเหงดิสุแล้วลุดิซ้นลุลาอ่ะจ้างดิซ้นลุลายอ่ะไอ้อะไรမျိုးนี่ป่ะเนาะสรอกลงว่าโหอกลงว่าคักๆแค่ๆดินินนาอะไรอะหมายอีเว้ยป่ะเนาะอัพพะมาสรอะแล้วดีหาอเมียนซ้องออมมาเว้ยဖြစ်มั้ยป่ะเนาะဟုတ်တယ်ဟုတ်တယ်နောက်ဟိုတကယ်တမ်းအိမ်ရထွက်လာပြီဆိုတာ ਨੇ ကွာတော့အာချိကငံလူလူငယ်ရေးဆိုတော့လေလူငယ်ဆိုချိကငံလူကြီးထွက်လာတာအမေကဘာမှမသိပါဘူးအမေတို့ခက်ကမနိုင်ခဲ့တာအဲလို့အဲ့လိုမျိုးပေါ့ဒါပေမဲ့တကယ်တမ်းဟိုအိမ်နဲ့ဝေးလာတဲ့အခါကျတော့အိမ်ရဲ့နွေးထွေးရဲ့အရေးဒါအမေတယောက်ရဲ့ကိုယ်ပေါ်ထားတဲ့မေတ္တာတရားဒါမြင်လာပေါ့ဒီနော်တန်တာပြီးတော့ပြန်တန်တာလာပြီးတော့ကိုယ်အိမ်မိသားစုဖြစ်စည်းခံရတဲ့အခါအခုဆိုဒါစစ်ကောင်စီတပ်ကဒါအိမ်ကထွက်ပြေးရဆိုတာနဲ့အိမ်ကိုချိတ်ပိတ်လိုက်တော့တာအိမ်ချိတ်ပိတ်ခံရတာအများစုကချိတ်ပိတ်ခံရအဲ့တော့အိမ်ကိုအိမ်ဆုံးဖြုံးသွားတဲ့အခါမှာအော်ငါ့အမေငါဘိုးဘွားရဲ့မိအိမ်ဒါဘုတ်တဘွားလုံးပေးဆက်ထားအိမ်တစ်လုံးရဖို့ဆိုတာမလွယ်ဘူးလေဒါသူတို့ကဒါပစ္စည်းဥစ္စာမရှိသူတို့ပစ္စည်းမဟုတ်တိုင်းဒါတမုန်းထားတတ်ပေမဲ့ကျွန်တော်တို့အနေနဲ့ကဒါဘိုးဘွားစင်ဆက်ထားလက်ဆင့်ကမ်းလာတဲ့ပစ္စည်းအမွေငှက်တွေရှိမယ်နောက်ကိုယ်အိမ်တစ်လုံးဖြစ်တည်ဖို့အတွက်ဒါရင်းနှီးထားရအများကြီးရှိတယ်ပေါ့လေဒီဟာအတော့ကိုကိုကကုန်မိသားစုဟာဆုံးရှုံးနေဆိုရဲစိတ်တရားဒါပုံခံစားစေတယ်ခံပြင်းတော့ဟုတ်တယ်ခံပြင်းတယ်တချို့ဆိုရင်ဒါအညာဘက်ဒီမှာဒါအိမ်ကြီးကလုံးဝအိမ်မှာပျောက်သွားတာမီးရှို့ခံဖြစ်စီခံရတယ်ဒါအဲ့ထဲမှာကိုသားသမီးကိုမိဘပါသွားတဲ့လူတွေရှိတယ်ဟုတ်တယ်ခံစားချက်တရားဒါယူမတက်ပဲအဲ့လိုမျိုးဒါတွေကဟိုပုံမှန်ဒါနိုင်ငံကြီးကအေးချမ်းနေရဆိုရင်ဘာမှဖြစ်စရာမရှိဘူးအရင်လိုပဲအမေကိုချိတ်ကန်ကန်လုပ်နေတယ်เนาะဟုတ်တယ်အစိုးရရဲ့အကောင်ပေါ့နော်ကိုယ်တွေလည်းနည်းနည်းဟိုတံမိုးတွေတိလာဟုတ်တယ်တံမိုးတိသွားတယ်နည်းနည်းလေးရှင်းကြတော့ရှင်းကြလာတိငိမ်သွားတာဟုတ်တယ်ဒါဆိုရင်ဟုတ်ဒီစာပို့တဲ့မဇင်နဲ့ဒါကျွန်တော်တို့တော်လိုင်းနဲ့အတူရှိပြီးတဲ့အတွက်ဒါကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့မျိုးရိုးအင်ပြန်တဲ့အစီအစဉ်မှာမျိုးရိုးရဲ့ဘော်ရဲ့ဘက်တွေအတွက်ခွန်အားဖြစ်စီမဲ့စာဖြစ်စီစူတောင်းစကားဖြစ်စီပြဖို့လို့ရပါတယ်အခုလိုပေးပို့ခြင်းနဲ့ဆိုရင်တော့ New Aimian Land Facebook page ကနေတစင်ပေးပို့နိုင်ပါတယ်။ပြီးတော့ဒီ New Aimian Land အစီအစဉ်ကို PPTV YouTube Channel မှာလည်းပြသပေးသွားမှာဖြစ်ပါတယ်။ PPTV YouTube Channel ရရှိတဲ့ဝင်ငွေတွေကိုစာဆောင်သူရဲကောင်းတွေအတွက်ငွေရိုက်စာချုပ်တွေပြုလုပ်ပြီးလစဉ်လာတိုင်းလှူဒါန်းပေးနေပါတယ်။ကျွန်တော်တို့အားလုံး New ရဲ့အောင်ပွဲနဲ့အတူတူမကြခင်အချိန်မှာ New Aimian Land တွေမှာအတူတကွာပြန်လည်ဆောင်လို့ကြားဖို့မျှော်လင့်ပါတယ်။အချမ်းဘက်စစ်တပ်ကတော့သူပြစ်မှုကျူးလွန်ခဲ့တဲ့အရာတွေပေါ်မှာဘယ်တော့မှအဲ့တော့တမတမတ်ကြစွာတတိရှိရှိနဲ့ဝန်ခံတာမျိုးဝန်ချတောင်းတတောင်းပန်တာမျိုးဘယ်တော့မှမရှိခဲ့ပါဘူး။အဲ့တော့မရှိတဲ့အပြင်အခုလိုမျိုးကိုကိုနိုင်ကိုကိုတိုင်ကျူးလွန်လိုက်တဲ့ပြစ်မှုတွေကိုတခြားသူပေါ်တခြားဖွဲ့အစည်းပေါ်ပြစ်တင်တာဝိပန်းနာအပြစ်ဖို့တာကတော့ဒါလူမဆန်တဲ့လှုပ်ရက်ပဲဒါတရေဘောကြောင်တဲ့လှုပ်ရက်ပဲလို့ဦးဇင်းတို့ပြောချက်ပါတယ်အဲ့တော့တမိုင်းကြောင်တွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်နေဝင်းကစပြီးတော့ဒီကနေ့အာနာသိမ့်လိုက်တဲ့မင်းအောင်လိုင်အထိအဲ့တော့စစ်တပ်ကမြန်မာနိုင်ငံမှာဓာမိုးအုပ်ချုပ်နေစဉ်ကာလအတော်တွင်းစစ်တပ်ကနေပြီးတော့ကျူးလွန်လိုက်တဲ့လူမဆန်မှုတွေရဲဆက်မှုတွေတပ်ဖြတ်မှုတွေအခုလိုမျိုးမြန်မာနိုင်ငံမှာရဟန်းတန်ဃာတွေပြည်သူလူထုတွေတကြီးရွယ်အိုတွေအမျိုးသမီးတွေကိုယ်ဝန်ဆောင်တွေပါမကြမ်းရဲရဲဆက်ဆက်တပ်ဖြတ်ခြင်းမိချို့ခြင်းတွေအပေါ်မှာအဲ့တော့ဘယ်တော့မှတတိရှိရှိရင်ဆိုင်ရတာမျိုးတတိရှိရှိဝန်ခံတာမျိုးတတိရှိရှိထုတ်ဖော်ပြောဆိုတာမျိုးတောင်းယူမှုတောင်းခံမှုအပြည့်နဲ့ဖြည့်ရှင်းပေးခဲ့တာဝန်ခံပေးခဲ့တာတောင်းပန်ခဲ့တယ်ဆိုတာတမိုင်းတစ်လျှောက်လုံးမှာမရှိပါဘူး။ဒါကြောင့်မလို့အဲ့တော့ဒီလိုမျိုးစစ်တပ်ရဲ့လော်ဘီတွေစစ်တပ်ရဲ့သတင်းဌာနတွေကနေပြီးတော့သူတို့ကျူးလွန်လိုက်တဲ့ပြစ်မှုတွေကိုတစ်ဖက် PDF အပေါ်မှာအပုတ်ချတာမျိုးလုပ်ငန်းတွေသူတို့မကျူးလွန်ပါဘူးဆိုပြီးတော့ပြောင်းမြန်ပြောဆိုနေတာကတော့အထူးဆန်းမဟုတ်တော့ပါဘူး။နှစ်တွေရှည်ပြီးတော့စစ်တပ်လုပ်ခဲ့တဲ့လုပ်ရက်တွေဖြစ်နေပြီ။အဲ့တော့နှစ်တွေရှည်ပြီးတော့ပြောမယ်ဆိုလို့ချင်းလွတ်လပ်ရေးနဲ့အတူလို့တော့ပြောလို့ရတယ်စစ်တပ်ကဒီလိုမျိုးလုပ်ရက်တွေကိုလုပ်ခဲ့တာအဲ့တော့တစ်ခုတည်းလည်းမဟုတ်တလို့တစ်နှစ်တည်းလည်းမဟုတ်တော့ဘူးတစ်ချိန်တည်းလည်းမဟုတ်တော့ဘူး
nih dekoh sesuatu yang kena kulau jaga itu lebih mudah logik lah. Tapi kalau malu di luar mula biasa saja, ye dah je, biasa saja logik dedi. Sedaya, acam pas sedaya, ni sampai sedaya logik de, pada itu, bama cuit tu biasa ya malu rawau. Dah di acam pas sedaya, lakana acam pas sedaya tabora, acam pas sedaya pita ni lah, acam pas sedaya di luar ya de, di luar mula biasa mula dekoh ber. Lautan deh, pelautan deh, surau gue, pelajar mana? No, dekatan jero, ajampe sedah ha, tu ye anak gue, tiwa lah re tu, hidup gue masuk, dah ye ye sese, tapi apa we? Yang dah ngado, dah taji ye udo, konsang begin do, dah sejam mai surat tu gue, padu gue mac, dah macam mau, tu ye anak, bawa gue tiwa lah re solusi, pita mana? Aku lewe, dah, terkira jadu, di sejarah ini ha, sejenis ganji ka cimu cimbar esiuwe ku, daya pu tuara ba, daya pu tuara kama lewe, dah tanggaroli ya thongzan time be, senarai macogen, nizam pungbiya ma pide dwe, sanjai macio aw, tuani ya le senkamu ma, dah sedangkan di biro, ya kain ya kama maya de dwe, dah, pida de lu le pido lu, terpakai lewe. Mama cakap, kalau dia mau ni, jadi bidur esirah kah, ni tuar mau ni, tu pida deh lu pula lepo no. Tapi ni jadi di luar deh ha, acau dia cipiro, tumpian lai deh luar deh lu pula cuma le. Baca acau dia cipiro solusi, memeh meh ya, jangan dulu teni lor. Tapi ni jadi, bidur mah, dah jangan tengah mangu, macam sana tak, macam sana ha. Dah, acau dia cici de, siapa ni biro, memeh meh aku, lusa kemeh soane, pada dek loya mew, acau dia cini de loya mew, tu ye anak aku tiba lama solusian, di acau dia jijin di dah, tu ye anak aku tiba bu, soaga bu, pelarai mitu buku masuk, jangan tangga, nengen aku tangga, mah naga bu masjian, ye sejak tapian me, senlen me sura, anak jen seta ye, dah pungye ne, anak jen seta ye, So, jujur blue bosan juga. Dah, lalu itu topi alai dek, tapi boleh juga usaha pelajar mana. Oh, dekayan jadi, memang ni ngan mah dah, aku lom yo, dengan orang tangga mana ke syarat jimyo, tanti piti syarat jimyo, yang tangga ni bawain, memang ni ngan mah, tadi juga orang mudah mudah kongsong ni pamacan, ye sejak jambes sejakan ni video, tapi ni lah, merencan ni lah, yang misio ni dek luar dek di, tiga, tekan betul le. Tiluh ya dekoh, betul dia culu ni dah jadi. Berapa sih dia lalu ni dah leh suraga. Nombor dia tiba luar bahar, tiang jossa bu luar bahar. Tapi kan jadi, memang ni ngan mah kulum yo. Ye sesat tapian mu miore, jampan mu miore, misio mu miore. Anai thayong dekoh, pandi ni dah, culu ni dah garo. Dah, anai meong lai usang dek, sedap berpede. Eri apa sih tuku dekah dah leh. Tiluh yo memang ni ngan mah. Nai thayu ni, acampa dari, yesa dari ko, pilu ni da, pandi ni da wa. Ano, dulu mew ane thayu ni kan ni biro, piao dua ang, ane thayu ni masih ang solusi ye. Eri iya ni ko pandi ni de, fesi ko, pesa pi mala, dia ni ya piao gua dama wa. Ano, dekini mana ni ngan mana new dolan iya solusi ni lebe, ni bang cok selo, mana ni ngan mana ane thayu ni. Bidurin melula ada ayari, misho tapi yang mule, jasa bimbule ko, sonda sebo, anak sini ni kong sura time, biduri ha, jujur cuncun le, donan ni dah, type boleh ni jalan. Taja mulu, kalau di ane thayong ni piak gua, piak dia doa ang, di ane thayong ni ko, meminjai nobu, melujai nobu solusi ye, nauta, macam boleh jenbu solusi, ni ayari ko pandi ni dek. Mesej sedia kau dah, ane ini emian, percaya ni mak, ni mak mungkin kau ni biro, tuh dengai mak, dah le, diari ha, kau biar tuh biro, ni mak ni ngan mak, ado, kau jen ni, ni thayu ni, lah, kau mungkin menglari, tu ni mubuah biar zon ni ajarie, biar sen jen ni, biar bola balik melu, biar jalur balik, biar si jen dah lo, biar si ada, so, kita biar jem yoga lo dah. Kita ada bogo di, pengi pih mesolusi ni lebe, dah setakat ni video, lura dana aku lakukan ni le,
ဖုန်းကြီးရဲ့ရေးသားချက်မျိုးဖြစ်တယ်လို့လူပုဂ္ဂိုလ်အဖွဲ့အစည်းရဲ့ရေးမယ်ဆိုလို့ရှိရင်လည်းပဲဒါစစ်တပ်ရဲ့နောက်မီးစဲစစ်တပ်ရဲ့ပေးစာကန်စာကိုစားပြီးတော့ဒုတိမုတ်စစ်တပ်ရဲ့လော်ဘီတွေကပဲရေးတဲ့ရေးသားချက်မျိုးဖြစ်လိမ့်မယ်ဒီရေးသားချက်ဒီဒါကျွလုံနဲ့နေတဲ့ပုဂ္ဂိုလ်တွေပေါ့ကိုမျက်ွယ်ပြုတ်ပြီးတော့ကျွလုံခံရတဲ့ပုံမှာကျွလုံခံရသူတွေပုံမှာစ
ဘုရားဘာသာရှုတော့ကနေပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒါဘုရားဘာသာမှာအသက်ကံနှစ်ပါးကုန်မှဒါပျက်စီးချိန်တန်လို့ပျက်စီးရတာသတိမှုကွယ်လွန်ရတယ်တေးရတယ်ပေါ့ဗျာဒီကနေ့ဒါဘကုံးမြို့ဝိနေမိတောင်ဆရာတော်ဖရာကြီးပြန်လုံတော်မူရတာဟာအသက်ကံနှစ်ပါးကုန်လို့ပျက်စီးချိန်တန်လို့ပျက်စီးရတာမဟုတ်ဘူးဗျာဒါတမင်သက်သက်ရဲရဲဆက်ဆက်အကြံဖက်တက်ဖြတ်ခံလိုက်ရတာအဲ့ဒီလိုမျိုးရဲရဲဆက်ဆက်အကြံဖက်တက်ဖြတ်ခံလိုက်ရတဲ့ဟာကိုပဲဒါပျက်စီးချိန်တန်လို့ပျက်စီးရတယ်လို့ရေးသားခြင်းမျိုးကတော့ဒါလူမဆန်စွာစာနာမှုကင်းမဲ့စွာရေးသားခြင်းမျိုးဖြစ်တယ်ရေးသားချက်မျိုးဖြစ်တယ်တကယ်တမ်းကျတော့ဆရာတော်ကြီးဟာအဲ့ဒါအကြံဖက်စစ်တပ်ကိုလည်းပဲအန်တုနေတဲ့ဆရာတော်ကြီးမဟုတ်တယ်လို့သူတို့ရဲ့အာဏာပါဝါကိုထိပါအောင်ပြုလုပ်နေတဲ့ဆရာတော်ကြီးလည်းမဟုတ်ဘဲနဲ့ဒါတမင်သက်သက်ကိုရေချက်ချီချီရဲရဲဆက်ဆက်တက်ဖြတ်ခံလိုက်ရတာပျက်စီးချိန်တန်လို့ပျက်စီးရတာမဟုတ်ဘဲနဲ့တမင်သက်သက်ကိုရဲရဲဆက်ဆက်တက်ဖြတ်ခံလိုက်ရတဲ့ဒါတက်ခံလိုက်ရခြင်းဖြစ်တယ်ဒါကြောင့်မလို့ဒီရေးသားချက်တွေဟာဒါပြစ်မှုကျူးလွန်သူကိုအားပေးအားမြောက်ပြုပြီးတော့ပြစ်မှုကျူးလွန်ခံရသူတွေအပေါ်မှာစာနာစိတ်ကင်းမဲ့ပြီးဒါလူစားချင်းစာနာစိတ်ကင်းမဲ့တဲ့ပြောမျိုးဖြစ်မျိုးအဲတော့စာနာရမရောက်တဲ့ရေးသားမျိုးဖြစ်တယ်ဆိုတာကိုပြောချင်တယ်ပေါ့နော်လွန်ခဲ့တဲ့16ရက်နေ့ကအကြံဖက်စစ်တပ်ကနေပြီးတော့တပ်ဖြတ်ခံလိုက်ရတဲ့ဆရာတော်ကြီးတွေတကယ်တမ်းကျမြန်မာနိုင်ငံမှာဒိတ်ဒိတ်ကျဲတိုင်းသိပြည်သိအာဇာနည်ဆရာတော်ကြီးတစ်ပါးလည်းဖြစ်တယ်ပြီးတော့မြန်မာနိုင်ငံရဲ့မြန်မာနိုင်ငံတန်ဃာတို့ရဲ့အကြီးအမှုနေရာမှာရှိနေတဲ့နိုင်ငံတော်တန်ဃာမဟာနာကအဖွဲ့အစည်းကြီးရဲ့အဖွဲ့ဝင်ဆရာတော်တပါးလည်းဖြစ်တယ်ပေါ့နော်အဲ့ဒီလိုမျိုးနိုင်ငံတော်တန်ခါမာနာကအဖွဲ့ဝင်ဆရာတော်ကြီးတပါးအခုလိုမျိုးအကြံဖက်စစ်တပ်ကနေပြီးတော့ရဲဆက်ဆက်တပ်ဖြတ်လိုက်ရခြင်းအပေါ်မှာတန်ခါမြန်မာနိုင်ငံတန်ခါဒုတိယရဲ့အကြီးကဲနေရာရောတန်ခါမြန်မာနိုင်ငံသူနိုင်ငံသားတွေရဲ့အကြီးကဲနေရာမှာရယူထားတဲ့နိုင်ငံတော်တန်ခါမာနာကအဖွဲ့အစည်းကြီးအနေနဲ့မိမိတို့အဖွဲ့ဝင်တန်ခါတော်တပါးအဖြစ်ရောဒါမြန်မာနိုင်ငံတွင်းမှာမြန်မာနိုင်ငံတွင်းမှာတန်ဃာတွေပေါ်ပြည်သူတွေပေါ်ကျွလွန်နေတဲ့အကြမ်းဖက်စစ်တပ်ရဲ့လုပ်ရက်တွေကိုတလုံးတစ်ပါးရမြပြောဆိုခြင်းဝေဖန်ခြင်းနောက်တော့ဆုံးမခြင်းနားချခြင်းမရှိပဲရင်ကုန်နှုတ်ပိတ်နေတာကတော့ဒါအကြီးကဲမပီတာပါဘူးအဲ့တော့တရားတွေကဒီလိုမျိုးလည်းမဖြစ်သင့်ဘူးဒီလိုမျိုးလည်းမနေသင့်ပါဘူးတကယ်တမ်းကျတော့တန်ဃာတွေရဲ့အကြီးကဲပြီးပြီးအဲ့တော့တန်ဃာတွေပေါ်မှာကြောက်ရွံ့လာတဲ့အထူးသဖြင့်မိမိတို့အဖွဲ့ဝင်တွေပေါ်မှာကြောက်ရွံ့လာတဲ့အန်တရယ်တွေကိုအကြီးကဲတယောက်အနေနဲ့ရောအဖွဲ့အစည်းအနေနဲ့ရောကာကွယ်ရမှာပါစောင့်ရှောက်ရမှာပါအဲ့တော့ကျူးလွန်သူတွေပေါ်မှာလည်းပဲကျူးလွန်တဲ့အတိုင်းထုတ်ဖော်ရမှာပါပြောဆိုရမှာပါဝေဖန်ရမှာပါအဲ့တော့အဲ့ဒီလိုမျိုးထုတ်ဖော်ခြင်းပြောဆိုခြင်းဝေဖန်ခြင်းအလင်းမရှိပဲရေငုံနှုတ်ပိတ်တုံနိဘာဝေနေခြင်းကတော့တန်ဃာတို့အတွက်လည်းပဲဒီနိုင်ငံတော်တန်ဃာမာနာကအဖွဲ့ကြီးရာမကောင်းနိုင်တယ်လို့ပြည်သူတွေရဲ့အမြင်မှာလည်းပဲဒါအမြင်ဆောင်စရာပြည်သူတွေအာကိုအာထာပြုစရာမဖြစ်တဲ့အနေအထားမျိုးကိုရောက်နေတာပေါ့နော်ဒါကတော့နိုင်ငံတော်တန်ဃာမာနာကအဖွဲ့အစည်းကြီးနဲ့ပတ်သက်ပြီးတော့ပေါ့နောက်တစ်ခါဆရာတော်ဒီချွေချင်းဂိုင်းရဲ့အဖွဲ့ချွေချင်းဂိုင်းကြီးရဲ့အဖွဲ့ဝင်ဆရာတော်တော်ပါအထင်ကြီးဆရာတော်တော်ပါလည်းဖြစ်တယ်အဲ့ဒီလိုအနေအထားမျိုးမှာဒီကနေ့ချွေချင်းဂိုင်းရဲ့သာသနာပိုင်နေရာမှာတည်ရှိနေတဲ့ဒါရွှေကျင်သာသနာပိုင်ဆရာတော်ဖြစ်တဲ့တတိကိုဆရာတော်ဖျားကြီးရလည်းပဲဒီကိစ္စနဲ့ပတ်သက်ပြီးတော့ကျူးလွန်တဲ့သူတွေအပေါ်မှာတစုံတရာပြောတာမျိုးမှတ်ချက်ပေးတာမျိုးဝေဖန်တာမျိုးလည်းလုံးတပါကမရှိပါဘူးဒါလည်းပဲဒါမိမိတို့ဂိုင်းဝန်သားတွေပေါ်မှာကြားရောက်လာတဲ့အန္တရာယ်တွေပေါ်မှာဟိုကြည့်ရှုတာမျိုးစောင့်ရှောက်တာမျိုးတဖက်ကျွလုံတဲ့အဖွဲ့အစည်းတွေကိုလည်းပဲကျွလုံတဲ့အတိုင်းပြောဆိုတာဝေဖန်တာဆုံးမတာပြစ်တင်တာတလုံးတစ်ပါးတော့မရှိပဲစိတ်စိတ်နေခြင်းအပေါ်ဒါမဖြစ်တဲ့အရာတွေပါအကြီးကဲအနေနဲ့မပီတာတဲ့အရာတွေပါတကယ်တမ်းကျတော့မိမိခိုင်းဝင်
kain wong dari poma jauh lah dari andre dari ku kagwe ya me song chow ya me down siwa le, aro kain wong dari poma jauh lah dari andre dari julun dari poy zidi poma lebe piosu ya me piatin wipan ya me so song ya me down wong dari siwa le, adi down wong dari piakwe piro jengu no bay nejian lebe aro sujin bay tadana bay siaro piat dari ku siaro jidi pidu be kain wong tanggaro lebe mana mampu be Anak sembako, mana piu, mana muneja, dah dodo go, joso cinta ni lawa, tadahana masa dah lawa, cuchin kain ni, awen genja macam dah lawa, cuchin kain ni santan bole go, show pon ni dek, lawa lawa piujin ni bono, nanti cakap lewe, atau niha hai ma, swaje swaje ni lawa ni dek, dah memandai gaya, amjuwa tadahana go, kakuai sengchoya bahmai sude, mabada siaro ni bono, di siaro ni ya lewe. Tersebut melayu yang senyum luar dia luar dia, amnya itu luar dia, hona sulai dua ribu dah ribu, dina sulai dua ribu dah ribu. Di sini, dah mimiru tanggari bawa, sedekah culun lagi, ye sejak tapi seni bawa jadi, dalam dua barama piusu je, wiban je, atau ye juga lama masih be, ye ngono nobe ni laga, bajang bale, mimiru pergi pergi dari ye juga bawa bale, mimiru pergi di, bido gomnya nama ube, sedekah gomnya nama ni laga. Nadakah, tangga pih dan sedaya lekang itu, belum ni dah lah sudah galai be, dah biasa ada mian pih dah sudah usahu, bukan tu biasa malah pih sudah biru. Ngaru le labi, cuci jodoh tak mahu. Tui Beijing pih di, zatshi minbi zatou ya, Jinping orchestra bibi, ni yau sa, dong yau sa, sa di kado, zatshi minaga, Duriya kuzine, tepui wei yau cha la da, berita kuda, bawa ni mana le, orchestra jigo, bido lulu gada, abe ba, dah yeri ji lupa, wei yau dui ga sa, yau ya ya ga, ya ya ni ne, dong dong pia pia, jiu abe ba, nui u dui, lekou da miaga. Kawajigo ni melayu, tetapi tu, ayam saya sumpah bima ba. Bawa ni dekat tu dengan gua, macam macam, terkena abe ba. Tanjung tiwai tanjung lomu abe ba. Sanjio topai cawan itu le, naga piwen gua lama, wae ba. Nengah deh ma, bama lagama ya, taytan ya, piwen ma. Dia tebe nauta, abe tuja oma ba. Manzwa onze tebaze, nyapu nyape aku direga. Cikaya, lekaya, lulaian, ayam melay, cium esway, siwan mukeram eh. Pidu langga ye ye ni, terlain bi terlain, lami. Ma pide bu, ngaru le labi. Kissy, cheetah, jammy.
ကျွန်တော်တရားဆောင်တော်မှာကျွန်တော်အခုပြောချင်တာလေးကကျမ်ဘက်စစ်ကောင်စီကလူလူအနာကိုမတရားတဖြစ်သိမ်းယူဖို့စူးစမ်းခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲတဘောထားပြီးမျိုးမျိုးစုံနဲ့ရဆက်ရုံမှလူရဲတွေဒီလိုအားလုံးအသိပါဒါတွေကိုငါကြီးကလည်းသိရှိပြီးကျမ်ဘက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုလားပါလဲဒါကြောင့်ကျွန်တော်တို့က မြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကိုဆိုရှယ်ပလက်ဖောင်းမျိုးစုံအနေနဲ့ပြဖို့တင်ပြနေကြတာဖြစ်ပါတယ် Facebook ပလက်ဖောင်းဒါမှမဟုတ်အခြားဆိုရှယ်ပလက်ဖောင်းတွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလက်အချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ်ဆိုရှယ်ပလက်ဖောင်းတွေကလက်စည်းစမှုမြန်ဆန်တယ်လို့မြန်မာတွေဘာသာဖြန့်အလိမ်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်ကြဖို့ကျွန်တော်တို့အနေနဲ့ မှန်ကန်တဲ့သတင်းအချက်အလက်တွေကိုတော့မျှဝေဖို့လိုအပ်ပါတယ်။ကျမ်းဘက်စစ်ကောင်စီရဲ့ကျူးလွန်မှုတွေ၊တပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ပလက်ဖောင်းတွေအားတစ်ဆင့်အချိန်နဲ့တပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media Platform အကြောင်း ဒီပေးမိတ်ဆက်ပေးတယ်မယ်။Official Facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ Official Twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ Official Website ဒီ Social Platform တွေကနေတင်အချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တင်အချက်လက်တွေကိုမျှဝေနိုင်ပါတယ် Like and Follow လေးတွေလှုပ်ဆောင်ထားဖို့ လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရားစကားပါးပြစေခြင်းလုံချုံလွတ်နှက်ခြင်းကိုရန်လို့သူတိုင်းအတွက်အခအခွေပေးမဲ့ခစ်တီဒီဂျစ်တယ်ပြည်သူပံ ညီမချက်အဖြစ်US ဒေါ်လာစင်ကာပူဒေါ်လာဖိုင်ဘတ်တွေကိုပါအနံပြီးနှစ်စဉ်အတူရရှိနိုင်တဲ့ပံ
ကဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်။မြန်မာနိုင်ငံအတွက်ပထမဆုံးသောဝေကြီးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ Web Application ကတစ်စင်စိတ်ချစီမံအသုံးပြုချင်ပါသလား။ဝေသွင်းငွေထုတ်ဖို့နိုင်ငံအဖက်မှခန့်အပ်ထားတဲ့ Relationship Manager များကိုဆက်သွယ်နိုင်တဲ့အပြင် Crypto ဝေကြီးUSDT နဲ့အယိုက်ဝေဖက်နိုင်ပါပြီ။အခုချက်ချင်းပဲနှွေဥပအကောင့်ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်။ Why Uber ဟုတ်ကိုကြီးကျွန်တော်စကားမှာဆက်ဆောင်နေတာအများလာတယ်ဆေးဖို့လိုနေပြီအားဆေးမပူနေကြရတယ် SDP ပန်ရှိတယ်အရင်မြင်တယ်ငါကူတွဲလိုက်ပြီလုံလဲလုံကြုံနေအမကန်ချက်လည်းရှိတယ်ဖာရီဇန်ပေါ်လေးပြီးွားရေးဆရာမကြီးခလေးတွေကြောင်းဆောင်နေစားဖို့တော့ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရဲ့ဘတ်တော်သားတွေရဲ့ဘန်လက်လက်ဧကံမြေဥပ္ပဒီစီစဉ်ကနေကြိုဆိုပါရစေစက်ကောင်စီလော်ဘီ PAN Telegram Channel ကတော့အကြောင်းအရာများတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုကျင်းထည့်နေပါတယ်အဲ့ဒါကတော့ကရင်မျိုးသားစီယုံ KNU ကိုထိပ်ပိုင်းကောင်းဆောင်တွေပိုင်ဆိုင်ထားတဲ့ထိုင်းနိုင်ငံအတွင်းကဗန်စင်းတွေနဲ့ပိုင်ဆိုင်မှုတွေကိုထိုင်းအာဏာပိုင်တွေကသိမ်းဆီးတော့မဲ့အခြေအနေမှာရှိနေရဆိုပြီးတော့ရေးသားဖြန့်ချိနေရပါအဲ့ဒီပွဲပြန့်နှံ့မှုကလိုက်200ကျော် view 4000ကျော်နဲ့ share 50ကျော် comment 10ခုကျော်ရှိတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်ရခါမှာလွဲမှားနေပါတယ်လွတ်လပ်ပြီးယုံကြည်စိတ်ချတဲ့သတင်းဌာနတွေမှာအခုဖြစ်စဉ်နဲ့ပတ်သက်ပြီးဖော်ပြထားတာမတွေ့ရှိရပါဘူးအဲ့လိုပဲထိုင်းသတင်းဌာနတွေရဲ့ဖော်ပြမှုကိုလည်းမတွေ့ရပါဘူး။ KNP နဲ့ခြေဆိုင် KIC သတင်းဌာနကလည်းစစ်ကောင်စီလက်ပါစီ PGF တွေကထိုင်းမှာမြေဝယ်ဝူမှုများပြားလာတယ်ဆိုပြီးပဲဖော်ပြခဲ့တာတွေ့ရပါတယ်။ PN Channel ရဲ့ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်အစားဆုံးလောက်တန်ဖန်တီးတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်။ဂျေထက်ခံရခြင်းပေးမှာကင်းဝေးပျော်ရွှင်နိုင်ကြပါစေရှင်။ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမြတ်တာပို့သားလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လင်းတင်ဆက်လျက်ရှိသလို Missima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ် PVTV ရဲ့ YouTube Channel ဖြစ်တဲ့youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့တော်လိုင်းရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဥသူရဲကောင်းအတွက်ຫນွေရိုက်စာချုပ်ကိုတစ်လလျင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ဒုံတွေသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေ present ဆက်သွယ်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်